အားလုံးပဲမင်္ဂလာပါကျွန်တော်တို့ကစီရဲ့ကျွန်တော်တို့နေပေါ့နော်ကျွန်တော်တို့သင်ခန်းစာနှစ်ပတ်လေးဆိုပါတယ်ကျွန်တော်တို့ဒီသင်ခန်းစာလေးကိုသွားခင်ကျွန်တော်တို့ဒီသင်ခန်းစာလေးကိုခဏလေးကျွန်တော်တို့ပြန်ပြီးကြည့်ကြအောင်နော်ကျွန်တော်တို့ဒီမနေ့ကသင်ခန်းစာဆိုရင်ကျွန်တော်တို့ Aircon ကဘာလို့တလဲပေါ့ဒါလေးကျွန်တော်တို့မနေ့ကအဓိကပြောတာဖြစ်ပါတယ်ဒီ Aircon အဓိကလုပ်တာတော့ခန်းတစ်ခန်းနေရာတစ်နေရာကနေကျွန်တော်တို့မလိုအပ်တဲ့အပူတွေကိုစုပ်ယူပြီးတော့ဘယ်သူမှကန့်ကွက်ရှိတယ်ကျွန်တော်တို့မှပြဿနာမရှားရဲပေါ့နော်လေလူတွေကိုစွန့်ပစ်နေဖို့ပြပါတယ်အဲ့လိုကိုလုပ်ရင်းနဲ့ကျွန်တော်တို့ခန်းထဲအပူတွေကိုဆွဲထုတ်လိုက်ပြီဆိုရင်အခန်းထဲမှာကျွန်တော်တို့ဘာဖြစ်သွားမလဲဆိုရင်ခန်းရဲ့အပူချိန်ကကျဆင်းသွားမယ်အဲ့အတွက်ခန်းရဲ့အပူချိန်တတ်မှတ်ထားရတဲ့ပူကြီးမကြအောင် Aircon ကကျွန်တော်တို့ control လုပ်ပေးပါတယ်အဲ့လိုလုပ်ပေးခြင်းအပြင်အဲ့ထက်မှနေတဲ့ Aircon တက်ဆင်ထားတဲ့အခန်းထဲမှာနေတဲ့လူတွေအတွက်ကျွန်တော်တို့တစောင်းသက်သာဖြစ်မယ်နောက်တစ်ခုကျကျွန်တော်တို့အခန်းရဲ့အပူချိန်ကျဆင်းသွားတာနဲ့အမျှဒီအခန်းထဲမှာရှိတဲ့လေထုရဲ့ကျွန်တော်တို့ရေငွေ့ကိုထိမ့်သိမ်းထားနိုင်စွမ်းလဲရောပါသွားတာဖြစ်တဲ့အတွက်တတ်မှတ်ထားတဲ့အချိုးအစားရဖို့အတွက်မလိုအပ်တဲ့ရေငွေ့တွေကိုဖယ်ထုတ်ရင်းနဲ့အခန်းရဲ့ကျွန်တော်တို့ဆွဆွတ်မှုခြောက်သွေ့မှုကိုပါလဲထိန်းချုပ်ပေးတဲ့အလုပ်ကိုလုပ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့Aircon တက်ထားတဲ့အခန်းထဲမှာနေတဲ့အခါလူတွေများတဲ့အခါမျိုးဖြစ်စေ commercial ဆောက်ဦးတွေမှာဖြစ်စေကျွန်တော်တို့ထဲမှာလူတွေကအောက်ဆီဂျင်ကိုရှူသွင်းပြီးတော့ကာဗွန်ဒိုင်အောက်ဆိုက်ကိုထုတ်ယူတယ်ထုတ်လွှတ်တယ်အဲ့တော့ကျွန်တော်တို့ကြာလာတဲ့အခါကာဗွန်ဒိုင်အောက်ဆိုက်ပမာဏက Aircon တက်ထားတဲ့ကျွန်တော်တို့ condition space လို့ခေါ်တယ်ပေါ့နော် Aircon တက်ထားတဲ့အခန်းထဲကိုကျွန်တော်တို့ကာဗွန်ဒိုင်အောက်ဆိုက်ပမာဏများလာတဲ့အခါလူတွေအတွက်ကျွန်တော်တို့နေရထိုင်ရတက်ရှူရတာသတ်မှတ်ထားတဲ့အနေအထားတစ်ခုတက်တောင်တက်တာမဖြစ်တော့ဘူးအဲ့ခါကျရင်ကျွန်တော်တို့ကထဲထဲကလေဟောင်းတွေကိုစုပ်ယူတယ် exhaust ဒါမှမဟုတ် relief လုပ်တယ်နောက်တစ်ခုကျတော့အပြင်ကလေသစ်တွေကိုကျွန်တော်တို့ပြန်သွင်းတယ်သွင်းပြီးကြမှာကျွန်တော်သွင်းတဲ့ခါလဲဒီတိုင်းသွင်းတာမဟုတ်ဘဲနဲ့ Aircon ရဲ့အေးကွိုင်ကိုဖြတ်ပြီးကြမှာအထဲထဲကိုသွင်းတယ်သွင်းတဲ့ခါလဲအေးကွိုင်မဖြတ်ခင်မှာကျွန်တော်ဘာလုပ်လဲဆိုရင်လိုအပ်တဲ့လေစစ်စကားတွေတက်ဆင်ပြီးတော့ဦးမွားတွေအမှုံမွားတွေမဝအောင်ကျွန်တော်တို့စစ်ထုတ်ပြီးကြမှာအခန်းထဲကိုပေးသွင်းတယ်ဒါကို fresh air intake တနည်းအားဖြင့်လေသန့်တွေထည့်ပြီးတယ်ပေါ့အဲ့တော့အဲ့လိုလုပ်တယ်နောက်တစ်ခုကျတော့ဘာလို့အခန်းထဲမှာကျွန်တော်တို့လေဟောင်းလည်းထုတ်เสียမရှိဘူးလေသစ်လည်းထည့်เสียမရှိဆိုရင်ရှိနေတဲ့လေကိုကျွန်တော်တို့လေပတ်လှုပ်ရှားရင်းနဲ့အပူထုတ်တယ်ရေငွေ့ကိုဖယ်ရှားတယ်ပြီးလို့ရှိရင်ကျွန်တော်တို့လေဟောင်းထဲမှာရှိနေတဲ့ဘာလဲဆိုရင်ကျွန်တော်တို့အမှုံမွားတွေဖုံတွေကိုဒီ filter နဲ့ကျွန်တော်တို့စစ်တယ်ပေါ့ filter နဲ့စစ်တဲ့လုပ်ငန်းစဉ်ကိုကျွန်တော်တို့လုပ်တယ်ဒီနေ့အဖြစ်ကျွန်တော်တို့ပေါင်းဆိုရင် Aircon ကကျွန်တော်တို့ဒီ dry လို့ခေါ်တဲ့အခန်းထဲကရေငွေ့ကိုဖယ်ရှားတာအခန်းထဲရဲ့အပူချိန်ကိုထိမ့်သိမ်းတာဒီအခန်းထဲမှာရှိတဲ့လေဟောင်းတွေကိုထုတ်လေသစ်တွေကိုထည့်မလိုအပ်ဘူးဆိုလို့ရှိရင်လေဟောင်းဝယ်ပြန်လှည့်ပြီးတော့ circulate လုပ်ပေးတာနောက်တစ်ခုကျတော့ခန်းထဲမှာရှိတဲ့ဘယ်အသစ်ပဲဖြစ်ဖြစ်အဟောင်းပဲဖြစ်ဖြစ်တွန်းလိုက်တဲ့လေတွေရဲ့တန့်ရှင်းမှုကိုကျွန်တော်တို့လေစစ်စကားတွေနဲ့ထိမ့်သိမ်းပေးတာပေါ့အဓိကတော့ဒီလေးချက်ကိုလုပ်တယ်ဆိုတော့မနေ့ကအခြေခံအဖြစ်ပြောခဲ့ပါတယ်အဲဒါကြောင့်ကျွန်တော်တို့က Aircon ဘာလို့တလဲလို့တုံတယောက်ကကျွန်တော်တို့မေးလာခဲ့တယ် AC drawing cool air clean เนาะအခန်းမှာရှိတဲ့ရေငွေ့ပေါင်းမှုထိန်းချုပ်ပေးတယ်အခန်းထဲမှာရှိတဲ့အပူချိန်ကိုကျွန်တော်တို့ထိန်းညှိပေးတယ်အခန်းထဲမှာရှိတဲ့ဒီလေဟောင်းလေသစ်เนาะလဲပြီးတော့ကစားပေးတယ်ပြီးလို့ရှိရင်အခန်းထဲမှာရှိတဲ့ကျွန်တော်တို့ဒီလေရဲ့ကျွန်တော်တို့လေဘက်လှုပ်ရှားမှုပေါ့เนาะအဲ့ဒါလေးကိုလှုပ်ဆောင်ပေးတယ်နောက်တစ်ခုကျတော့ပေါင်းဆိုရင်အခန်းထဲမှာရှိတဲ့လေဟောင်းပဲဖြစ်ဖြစ်အပြန်သွင်းတဲ့လေပဲဖြစ်ဖြစ်အဲ့လေတွေရဲ့တန့်ရှင်းစင်ကြယ်မှုတနည်းအားဖြင့်ဖုံတွေမှုပိုးမွားတွေမပါအောင်ကျွန်တော်တို့ရှူသွင်းစရာမလိုအောင်ပေါ့เนาะအခန်းထဲကAirconထဲမှာနေတဲ့လူတွေအဲ့ဒါလေးကိုကျွန်တော်တို့ထိန်းချုပ်ရင်းနဲ့လှုပ်ဆောင်ပေးတယ်ပေါ့เนาะဒါတော့Airconကျွန်တော်ချိန်ခံလှုပ်ဆောင်မှုကပါလဲဆိုတော့ကျွန်တော်တို့မနေ့ကရှင်းပြခဲ့အဲ့တော့Airconရဲ့အဓိကလုပ်မနေ့ကလင်္ကာလာမှာပါလဲဆိုရင်အခန်းတစ်ခန်းနေရာတနေရာကနေဘလိုတဲ့အပူတွေကိုစုပ်ယူပြီးတော့ဘယ်သူမှကန့်ကွက်ဖို့မရှိတဲ့လေထုတွေကိုစွန့်ပစ်တဲ့ဟုတ်ပြီနော်အဲ့တော့အဲ့လိုလုပ်ရင်းနဲ့ကျွန်တော်တို့ကဒီလေးချက်ဒီလေးချက်ကို control လုပ်ပြီးတော့လုပ်ပေးတဲ့စနစ်ကို air conditioning system လို့ကျွန်တော်တို့ခေါ်တာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အနေနဲ့ခဏကြာတော့ပေါင်းဆိုရင်စောစောကပြောတဲ့ဘူးပေါ့ဒီပူဆိုတာဘာကိုပြောချင်တာလဲနော်ကျွန်တော်ဒီသင်ခန်းစာတော့ကျွန်တော်တို့အဲ့ကိုကျွန်တော်တို့သွားမှာအဲ့တော့ဒီသင်ခန်းစာနှစ်နဲ့ကျွန်တော်တို့ပြောရရင် sorry ပါကျွန်တော်တို့မလိုအပ်တဲ့ပူဆိုတာဘာလဲပေါ့အပူကြီးအကြောင်းပေါ့နော်အပူချိန်ဆိုတာရှိတယ်ကျွန်တော်တို့အပူချိန်တွေအကြောင်းပြောပါမယ်အဲ့မလိုအပ်တဲ့ပူဆိုတာဘာလဲမလိုအပ်တဲ့ပူမှာကျွန်တော်တို့အဓိကအားဖြင့်2မျိုးရှိပါတယ်တစ်ခုကတော့ sensible heat လို့ခေါ်ပါတယ်နော် sensible heat နောက်တစ်ခုကကျတော့ latent heat နော်အင်္ဂလိပ်လို sensible ဆိုတာကထိတွေ့ကင်တွယ်၍မြင်သာသောနော်ထိတွေ့ကင်တွယ်၍ရသောစသဖြင့်သိလွယ်သောမှာလို့ပြောရင်နော်ထင်သာမြင်သာရှိတဲ့ဟာပေါ့ latent ဆိုတာထင်သာမြင်သာမရှိတဲ့ဟာပေါ့နော်ဒါကိုပြောတာပါအဲ့တော့
ထင်သာမြင်သာရှိတဲ့အပူနဲ့ထင်သာမြင်သာမရှိတဲ့အပူဆိုပြီးကျွန်တော်နှမျိုးရှိပါတယ်ဒီဘက်မှာကျွန်တော်တို့နမူနာကြည့်မယ်ဆိုရင်ကျွန်တော်တို့မှာခွက်တစ်လုံးရှိတယ်ဒီခွက်တစ်လုံးနဲ့ကိုကျွန်တော်တို့ကပေါင်းဆိုရင်အပူတွေထည့်လိုက်တယ်ထည့်လိုက်တဲ့ခါကျတော့ကျွန်တော်တို့ဒါရေခွက်ပေါ့နော်ရေခွက်ထဲကိုအပူတွေထည့်လိုက်တယ်ပူထည့်တဲ့ခါကျရင်ရေခွက်ကပေါင်းဆိုရင်အပူချိန်တိုးသွားတယ်ဟုတ်ပြီနော်ငကိုတော့60ဒီဂရီဖာရိုက်ကနေကျွန်တော်တို့222ဒီဂရီဖာရိုက်ထိတိုးသွားတယ်ဒါပေမဲ့ကျွန်တော်တို့ရေကအပူချိန်တိုးသွားတဲ့အတွက်တနည်းအားဖြင့်ပြောရင်အပူတွေရေထဲကိုထည့်လိုက်တဲ့အတွက်ဒီရေကပိုပူလာတယ်ပေါ့ဒါသိတာဒါကိုကျွန်တော်တို့ဒါသာမိုမီတာပေါ့သာမိုမီတာရှိရင်ကျွန်တော်သာမိုမီတာနဲ့ကောက်တိုင်းမယ်ဆိုလို့ရှိရင်လည်းဒီမှာသာမိုမီတာမှာဗရာလေးကကျွန်တော်ငကိုကရှိတဲ့အနေအထားတစ်ခုထဲကျွန်တော်တို့ပေါင်းဆိုရင်ငကိုကဒီလောက်ပဲရှိတယ်ဆိုရင်လက်ရှိဆိုရင်ဒီလောက်ထိတက်လာတော့တွေ့တယ်ဗရာလေးပဲဟုတ်ပြီနော်ဆိုလိုချင်တာအပူထည့်လိုက်တဲ့အခါအဲ့ဒီထည့်လိုက်တဲ့အရာဝတ္ထုထဲမှာအပူချိန်တိုးလာတာဒါကိုသိလွယ်တယ်အဲ့တော့ဘာမှအပြောင်းလဲမရှိဘူးကျွန်တော်ပေါင်းဆိုအပူချိန်ပဲတိုးလာတယ်ဒါမျိုးတိုးလာတဲ့အပူကို sensible heat လို့ခေါ်အဲ့လိုတိုးလာတဲ့အပူဆိုတော့ဒါရေပေါ့ရေကဒါ212ဆိုရင်ဒါရေစုမှတ်ပေါ့စင်တီဂရိတ်နဲ့ဆိုရင်ဒါ100ဒီဂရီစင်တီဂရိတ်ကိုပြောတာဖာရင်ဟိုက်နဲ့ဆိုရင်100ဒီဂရီဖာရင်ဟိုက်ကိုဒါနောက် slide တွေမှာကျွန်တော်ဆက်ပြီးဆွေးနွေးပါအဲ့တော့ကျွန်တော်ဒီလောက်212ဒီဂရီဖာရင်ဟိုက်ကိုရောက်သွားပြီဆိုရင်ရေရပေါင်းဆိုရင်စုမှတ်ကိုရောက်သွားပြီအဲ့အချိန်မှာကျွန်တော်တို့အောက်ကမီးထွက်ထိုးပြီးတော့အပူတွေအဲ့ရေတွေကိုထပ်ထည့်လိုက်မယ်ဆိုရင်အဲ့ရေဟာအပူချိန်မတိုးတော့ဘဲနဲ့ဘာဖြစ်သွားအောင်ဆိုရင်ဘဝပြောင်းသွားတယ်ဒါပထမဆုံးကကျွန်တော်တို့ရေကနေဘာဖြစ်သွားအောင်ဆိုရင်ကျွန်တော်ရေငွေ့ဖြစ်သွားတယ်ဟုတ်ပြီနော်ရေငွေ့ဖြစ်သွားတယ်အဲ့တော့အပူတွေထပ်တိုးလာတဲ့အခါအပူချိန်မတိုးတော့ဘဲနဲ့ကျွန်တော်တို့ဘဝပြောင်းသွားတယ်ဟုတ်ပြီနော်အဲ့တော့နှစ်ဆင့်ရှိရဲတစ်ဆင့်ကရေကအပူတိုးတဲ့အခါအပူချိန်မတိုးတဲ့အဆင့်နောက်တစ်ခုကျတော့အပူတိုးတဲ့အခါအငွေ့ကိုပြောင်းသွားတဲ့အဆင့်အဲ့တော့အပူတိုးတဲ့အခါအပူချိန်တွေတိုးသွားတယ်ဆိုရင်ဒါကိုကျွန်တော် sensible heat လို့ခေါ်တယ်အဲ့ဒီတိုးသွားတဲ့အပူတွေကိုအပူတိုးတဲ့အခါအပူချိန်မတိုးဘဲနဲ့ပေါင်းဆိုရင်ဒီလိုမျိုးရေဘဝကနေရေငွေ့ကိုပြောင်းသွားတယ်ဘဝပြောင်းသွားတယ်ဆိုဒါကိုကျွန်တော်တို့ကပေါင်းလို့ဆိုရင် latent heat လို့ခေါ်ပါတယ်ဘာလို့ဆိုရင်တိုးသွားတဲ့အပူတွေကိုကျွန်တော်တို့ကအပူချိန်တိုးတာကိုကြည့်ပြီးမသိတာတော့ဘူးထင်သာမြင်သာမရှိတော့ဘူးဘဝပြောင်းတာကိုပဲကြည့်ပြီးတော့ဒီထက်မှအပူတွေတိုးလာပါလားဆိုတာပဲကျွန်တော်တို့ကသိရတယ်အဲ့ဒီတော့ကျွန်တော်တို့ကလွယ်ကူမှတ်မယ်ဆိုရင် sensible heat ဆိုတာအရာတစ်ခုကိုအပူတွေထည့်ပေးလိုက်တဲ့အခါအပူချိန်တိုးလာတယ်ဘဝမပြောင်းဘူးဒါဆိုရင် sensible heat လို့ခေါ်တယ်အဲ့ဝင်သွားတဲ့အပူတွေအဲ့ရာဝတ္ထုကိုဝင်သွားတဲ့အပူကို sensible heat လို့ခေါ်တယ်အဲ့တော့အရာဝတ္ထုတစ်ခုကိုကျွန်တော်တို့ကပေါင်းဆိုရင်အပူတွေထည့်လိုက်တဲ့အခါမှာအပူချိန်မတိုးလာဘဲနဲ့ဘဝပြောင်းသွားတယ်ငကိုရှင်းဆွဲအပူချိန်200ဆိုရှင်းဆွဲအပူချိန်နဲ့ထပ်မတိုးလာဘဲနဲ့ဘဝပြောင်းသွားတယ်ဆိုရင်အဲ့ဒါကိုပေါင်းဆိုရင်အဲ့ပြောင်းအောင်လုပ်ပေးလိုက်တဲ့အပူ latent heat ကိုခေါ်တယ်ဒါတော့ကျွန်တော်တို့နီးပညာအခေါ်ပေါ့ဒါလေးတော့လောဆယ်မှတ်ထားပါနောက်ပိုင်းလည်းကျွန်တော်ဆက်ရှင်းပြပေးပါမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကဒီမှာအပူကိုကျွန်တော်တို့ဒီမှာလေ့လာမယ်ဆိုရင်ခန်းတစ်ခန်းလေးကမလိုလားအပဲနဲ့ထုတ်စုပ်ယူရတဲ့အပူမှာ2မျိုးရှိတယ် sensible heat နဲ့ကျွန်တော်တို့ latent heat ပေါ့ဟုတ်ပြီနော်အဲ့တော့ဆက်ကြည့်မယ်ကျွန်တော်တို့အဲ့တော့ပထမဆုံးကျွန်တော်တို့ဒီမှာ heat ပေါ့ heat အကြောင်းကိုလေ့လာပြီးဆိုရင်ကျွန်တော်တို့ heat နဲ့ temperature နဲ့ပေါ့ဒီ temperature နဲ့ဘယ်လိုကွာလဲပေါ့ကျွန်တော်တို့ဒါလေးကကျွန်တော်တို့ရှိပါတယ်ဟုတ်ပြီနော် heat နဲ့ temperature ဘယ်လိုကွာလဲပေါ့ကျွန်တော်တို့ကအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့လေ့လာပါဟုတ်ပြီနော် heat နဲ့ temperature ဘယ်လိုကွာလဲပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကပေါင်းဆိုရင်ပထမဆုံးအနေနဲ့ပြောရင်ဒီမှာရေခွက်တစ်ခွက်ရှိတယ်ဒီမှာလည်းရေခွက်တစ်ခွက်ရှိတယ်ဒါပေမဲ့ရေခွက်ထဲမှာရှိတဲ့ရေကိုကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပေါင်းဆိုရင်ရေခွက်ထဲမှာရှိတဲ့ရေဟာကျွန်တော်တို့မတူပါဘူးเนาะရေပမာဏမတူအောင်ဒီကောင်900မီလီလီတာ900မီလီလီတာဆိုတာရေတံမှုတစ်ဝက်ပေါ့1000မီလီလီတာဆိုတာရေတံမှုတစ်ဝက်ဒါ1000မီလီလီတာဆိုတော့ကျွန်တော်တို့1လီတာကိုပြောတာเนาะ1လီတာကိုပြောတာပါဒီကောင်ဆိုရင်0.5လီတာကိုပြောတာပါဟုတ်ပြီเนาะဘာလို့ဆို1လီတာမှာ1000မီလီလီတာရှိလို့ပါဟုတ်ပြီเนาะအဲ့တော့ရေနှစ်ခုပဲဒီရေနှစ်ခုမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်အလေးချိန်အားဖြင့်တော့ဟိုကပမာဏအားဖြင့်တော့မတူဘူးဒါပေမဲ့အပူချိန်ကိုကြည့်လိုက်မယ်ဒီကောင်လည်း100ဒီဂရီစင်တီဂရိတ်ပဲဒီကောင်လည်း100ဒီဂရီစင်တီဂရိတ်ပဲဟုတ်ပြီနော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဒီရေနှစ်ခုကကျွန်တော်ရေစူနေတဲ့ရေတွေပေါ့ဒါပြောရင်အပူချိန်ကိုကြည့်ပြီးပြောရရင်စူနေတဲ့ရေတွေရေနွေးတွေပေါ့နော်မိဖို့ကဒီစူလို့ချထားရေနွေးတွေပေါ့အဲ့တော့အပူချိန်ကတော့100ဒီဂရီစင်တီဂရိတ်ကြီးပဲနှစ်ခုလုံးကဒါပေမဲ့မတူတာကဘာလဲဆိုရင်ရေပမာဏမတူဘူးနော်ရေမာဏမတူဆိုအဲ့တော့အပူချိန်အားဖြင့်ပြောရင်တော့ဒီဟာတွေက temperature လို့ခေါ်တဲ့အပူချိန်အားဖြင့်ပြောမယ်ဆိုရင်တော့ကျွန်တော်တို့ကဒီရေနှစ်ခုကအပူချိန်တူတယ်ဒါပေမဲ့ကျွန်တော်တို့ဒီရေထဲမှာရှိတဲ့အပူပမာဏလို့ခေါ်တဲ့ heat လို့ခေါ်တဲ့နော် heat ပေါ့ဒီ heat လို့ခေါ်တဲ့ဒီကျွန်တော်တို့ဒီ heat ပေါ့ဒီ heat အနေနဲ့ပြောမယ်ဆိုတော့ကျွန်တော်မတူတော့နော်အမောင်းတော့ heat ပေါ့ဒီထဲမှာရှိတဲ့ရေကတူလောင်ထားတဲ့အပူတွေပေါ့မတူတော့အဲ့တော့လူနှစ်ယောက်ပြောမယ်ဆိုရင်ခန္ဓာကိုယ်အပူချိန်အခုကိုဗစ်ကာလဆိုရင်ကျွန်တော်တာမွေးတာနဲ့အပူချိန်တူရင်တူမယ်ဒါပေမဲ့လူဝတဲ့လူနဲ့ပိန်တဲ့လူမှာအရာအဲ့ဒီလူနှစ်ယောက်မှာသူတို့တူလောင်ထားတဲ့ဒေဇောဓာတ်တနည်းအားဖြင့်အပူပမာဏကြတော့မတူတော့ဒါပေမဲ့အပူချိန်တိုင်းကျင်တော့ခန္ဓာကိုယ်နှစ်ခုကအတူတူပဲအဲ့ဒီသဘောတဘာဝနဲ့တူတယ်ဟုတ်ပြီနော်အဲ့တော့အပူဆိုတာဘာလဲဆိုရင်အရာဝတ္ထုတစ်ခုကလှောင်ထားတဲ့ဒေဇောဓာတ်ကိုပြောတာဟုတ်ပြီနော်ဒေဇောဓာတ်အဲ့တော့အပူချိန်ဆိုတာဘာလဲဆိုရင်
အဲ့ဒီအရာဝတ္ထုတစ်ခုကနေစောတာရှိတာချင်းတူပြီးမဲ့နော်ဒီစောတာရှိရချင်းတူပြီးမဲ့အဲ့ဒီအရာဝတ္ထုရဲ့ဒီစောတာရဲ့တက်ကြွလှုပ်ရှားမှုမတူပါဘူးဟုတ်ပြီနော်တက်ကြွလှုပ်ရှားမှုပေါ်မူတည်ပြီးတော့ကျွန်တော်တို့ပြောင်းတကယ်လို့ဒီအရာဝတ္ထုတစ်ခုကျွန်တော်ဆိုတော့50 degree centigrade ရှိတယ်ဟုတ်နော် sorry ဟုတ်ပြီနော်ဒီအရာဝတ္ထုကဆိုတော့100ပဲထားပါဒီကောင်50 degree centigrade ရှိတယ်ပေါ့နော်အဲ့ဒါဆိုရင်ဒီကောင်ကြည့်ဆိုဒီကောင်100 degree centigrade ဒီကောင်50 degree centigrade ရေအနေနဲ့ကြာတော့ပေါင်းဆိုရင်ဒီကောင်ကများတယ်ဒီကောင်ကနည်းတယ်အဲ့ဒါကြီးချင်းအဖြစ်ကျွန်တော်တို့ဟာအပူချိန်အဖြစ်ပြောရင်တော့ဒီကောင်ကပေါင်းဆိုရင်50 degree centigrade ဖြစ်နေဆိုရင်ကျွန်တော်တို့50 degree centigrade ဖြစ်နေတော့ဒီကောင်အပူချိန်အဖြစ်တော့နေနေဒါပေမဲ့ရေပမာဏကြည့်ရင်ဒီကောင်ကများတယ်အဲ့တော့အပူပမာဏဟာကျွန်တော်တို့ကဒီကောင်ကများနေနိုင်တယ်ဟုတ်ပြီနော်အပူချိန်အဖြစ်တော့ဒီကောင်နေနေရရှိတယ်ဒီကောင်100 degree centigrade ဖြစ်တယ်တော့ဒီကောင်မြင့်နေတယ်ဒါပေမဲ့သူတို့နှစ်ခုမှာတိုးလောင်ထားတဲ့တေဇောတဲ့အပူပမာဏပြောရင်ဒီကောင်ကဒုတဲ့ပမာဏများတဲ့အတွက်ပိုများနေနိုင်တယ်ဟုတ်ပြီနော်ဥပမာကျွန်တော်တို့တစ်ခုရှင်းပြရင်ကျွန်တော်တို့ဒီမှာရေနွေးခွက်လေးတစ်ခွက်ပေါ့ဒီရေနွေးခွက်လေးရပေါင်းဆိုရင်ဆူတယ်အပူချိန်အဖြစ်ဘယ်လောက်ရှိမလဲဆိုရင်100 degree centigrade ရှိမယ်ဟုတ်ပြီနော်နောက်တစ်ခုကျတော့ကျွန်တော်တို့ရေချိုးတဲ့ရေတိုင်ကြီးပေါ့ရေတိုင်ကြီးကကျွန်တော်ရေပြည့်ရှိတယ်သူ့ကိုတိုင်းတဲ့ခါကျတော့အပူချိန်ကဘယ်လောက်ပဲရှိအောင်ဆိုရင်30 degree centigrade ပဲရှိမယ်ဒါဆိုရင်ဒီနှစ်ခုမှာကျွန်တော်တို့ကဟာအပူချိန်အဖြစ်ပြောတော့ရေနွေးခွက်ကမြင့်တယ်ဟုတ်ပြီနော်ဒီမှာအပူချိန်အဖြစ်ပြောတော့ရေတိုင်ကြီးရပါဖြစ်လဲဆိုနေဒါပေမဲ့ဒီနှစ်ခုမှာတိုးလောင်ထားတဲ့အပူပမာဏကြတော့ဘယ်ဟာနေနေဘယ်ဟာမြင့်နေဆိုတော့အပူချိန်ကြည့်ုံနဲ့ပြောလို့မရတော့ဘူး။ဘာလို့ဆိုထည့်ထားတဲ့ပစ္စည်းနှစ်ခုကရီပဲဖြစ်နေတဲ့အတွက်အတူတူပဲအဲ့အတွက်ဘယ်ကောင်အပူပုံများလဲသိကျင်နေဆိုရင်ဒီနှစ်ခုလုံးကိုကျွန်တော်တို့ကရေခဲတက်တာနဲ့တော့ထည့်လိုက်ရေခဲတက်တာဆိုတာအဲကွန်းလိုပဲအပူထုတ်တဲ့ဆက်ပဲအဲ့တော့အပူထုတ်လိုက်ပြီဆိုလို့ရှိရင်ဒီကောင်ကအပူတွေညော့သွားတဲ့ခါရေခဲမြန်မြန်ဖြစ်ပြီးဒီကောင်ကရေခဲမြန်မြန်ဖြစ်မှာမဟုတ်ဘူးဆိုလိုချင်တာကဘာလို့ဆိုရင်ဒီရေတိုင်ကြီးထဲမှာတိုးလောင်ထားတဲ့အပူပမာဏကပိုများလို့အဲ့တော့အရာဝတ္ထုချင်းအမျိုးအစားချင်းတာတကယ်လေးတူနေပါစေအဲ့တော့ဒုတဲ့ပမာဏများရင်အပူပမာဏပိုများတယ်လို့ရေဘူးကပြင်ပြောလို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ပေါင်းဆိုရင်အပူချိန်ကိုကြည့်ပြီးတော့ပြောနိုင်တာတခုကအရာဝတ္ထုတစ်ခုချင်းတက်တက်ဆိုပြောနိုင်ပါတယ်ဒီတိုင်ကြီးတစ်လုံးပဲပထမတော့ကကျွန်တော်တို့ကဒီလောက်ရှိရရေလေပဲအဲ့တော့30 degree centigrade ရှိတယ်ဟုတ်ပြီနော်အဲ့ချိန်မှာကျွန်တော်တို့အပူပေးလိုက်တယ်အောက်ကနေမီးနဲ့ပူပေးလိုက်တယ်အဲ့ချိန်မှာ30ကနေပြီးတော့ဘယ်လောက်တက်လာအောင်ဆိုရင်ပူချိန်ကတစ်ဖြည်းဖြည်းနဲ့တက်လာတယ်80 degree centigrade ရှိတယ်အဲ့ဆိုတော့သိကြတယ်ဒီတိုင်ကြီးဟာငကိုကစားလို့ရှိရင်သူ့ထက်မှာအပူပမာဏပိုများလာတယ်လို့ကျွန်တော်တို့ကပြောလို့ရပါတယ်ဟုတ်ပြီနော်အပူချိန်လည်းမြင့်လာတာဖြစ်တဲ့အတွက်အပူပမာဏပိုများလာတယ်ပြောလို့ရတယ်ဒါဆိုရင်ကျွန်တော်တို့ပေါင်းဆိုရင်ဒီတိုင်ကြီးက sensible heat လို့ခေါ်တဲ့အပူတွေတိုးလာတယ်ပေါ့နော်အပူမျိုးစားနှစ်မျိုးထဲမှာ sensible heat တွေတိုးလာတယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒီတိုင်ကြီးပဲကျွန်တော်တို့ပေါင်းဆိုရင်အေခန်းထဲကိုသွားထည့်လိုက်မယ်ဆိုရင်ခဏနေအပူချိန်က30 degree centigrade ကနေတဖြည်းဖြည်းကျသွားမယ်ကျသွားရင်ဘယ်လောက်ဆိုရင်15 degree centigrade ဖြစ်သွားဆိုတော့ဒါဆိုရင်ဒီတိုင်ကြီးထဲမှာငကိုထက်အပူတွေညော့သွားတယ်လို့ပြောတနည်းအားဖြင့် sensible heat တွေညော့သွားတယ်အဲ့လိုညော့သွားရင်လည်းပေါင်းဆိုရင်ဒီတိုင်ကြီးက300 degree centigrade ကိုရောက်သွားပြီဆိုတော့ရောက်သွားပြီဆိုရင်ဒီတိုင်ကြီးကဘာလို့ဆိုထက်မှရှိတဲ့ရေတွေကခဲသွားမယ်300 degree centigrade ရောက်ချင်းမခဲသေးဘူးကြီးကဟုတ်ပြီနော်ရောက်တဲ့300 degree centigrade ရောက်ရင်းနဲ့မှတဖြည်းဖြည်းနဲ့အပူချိန်မပြောင်းမနဲ့အဲ့ရေတွေကဘာလို့ဆိုရင်ခဲသွားမယ်အကြာကြီးနေရောခဲသွားမယ်အပူချိန်တော့မပြောင်းဘူးရေခဲဘဝလုံးဝအကုန်လုံးရေခဲဘဝရောက်တဲ့အထိအပူချိန်ကဘယ်လောက်ပဲဆိုရင်0 degree centigrade ပဲရှိနေပြီအဲ့ဆိုရင်ကြတော့အဲ့ချိန်ရောက်ရင်ကြတော့ဒီအပူတွေဟာကျွန်တော်တို့ပေါင်းဆိုရင်ညော့သွားပြီမဲ့အပူချိန်မပြောင်းလဲဘူးအပြောင်းလဲပဲနဲ့ပေါင်းဆိုဘဝပဲပြောင်းသွားတယ်အဲ့ချိန်ကြတော့ပေါင်းဆိုရင်သူထက်က leading heat တွေဆုံးရှုံးလိုက်ရတယ်ပထမကျွန်တော်တို့ပေါင်းဆိုရင်30 degree centigrade ကနေ15 degree centigrade ထိကပေါင်းဆိုရင် sensible heat ဆုံးရှုံးသွားတယ်နောက်15 degree centigrade ကနေပြီးတော့ကျွန်တော်0 degree centigrade ထိကလည်း sensible heat ဆုံးရှုံးသွားတယ်0 degree centigrade ကနေရေဘဝကနေ0 degree centigrade ရေခဲဘဝပြောင်းသွားရင်တော့ဒါ leading heat တွေဆုံးရှုံးသွားတယ်လို့ပြောလို့ရပါတယ်ဟုတ်ပြီနော်ဒါကတော့ sensible heat နဲ့ leading heat နဲ့အပူနဲ့အပူရင်းနဲ့ဆက်ပြီးတော့ကျွန်တော်တို့ပြောတာslide 2လောက်ဆက်ကြည့်အောင်ဟုတ်ပြီနော်နောက်တစ်ခုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အဲ့တော့ကျွန်တော်အပူဆိုတာဘာလဲဒါစောစောဟာကိုပြန်ပြောရရင်အပူဆိုတာကျွန်တော်တို့ဒီရောင်လူတွေကြားမှာကျွန်တော်တို့အပူချိန်လို့ခေါ်တဲ့ temperature ကွာဟချက်ရှိလာတဲ့အခါမှာပူပြောင်းသွားတတ်တဲ့စွမ်းရည်တစ်မျိုးပါဟုတ်ပြီနော်အပူဆိုတာပြောရရင်တော့ဒေဇောဓာတ်ပေါ့စွမ်းရည်တစ်မျိုးပါပဲเนาะဒါအင်္ဂလိပ်လို့ဆိုရင် the transfer of thermal energy from one object to another object เนาะအဲ့တော့ဘောင်းဆို when the objects have different temperatures အဲ့တော့သူတို့အရာဝတ္ထုတွေကြားမှာဘောင်းဆိုရင်အပူချိန်ကွာဟချက်ကွဲပြားခြားနားတဲ့အပူချိန်ရှိတဲ့အခါမှာအရာဝတ္ထုတစ်ခုကနေ from one object to another object အရာဝတ္ထုတစ်ခုကနေနောက်အရာဝတ္ထုတစ်ခုကိုတဲ့ကူးပြောင်းသွားတဲ့အပူစွမ်းအင်ပေါ့ဒါကိုအပူလို့ခေါ်တာဟုတ်ပြီเนาะတာမယ်စွမ်းအင်လို့ခေါ်တာတာမယ် energy ကိုအပူနဲ့ပတ်သက်တဲ့စွမ်းအင်ပေါ့เนาะဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့အပူဆိုတာစွမ်းအင်အတွင်းတစ်မျိုးလို့ဒါအလွယ်တကူမှတ်ထားလဲရပါတယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ပေါင်းဆိုရင်အပူကိုကျွန်တော်တို့သိပ္ပံပညာမှာဒီအပူအခေါ်တစ်ခုဖြစ်လာတယ်ပေါ့ဆိုတော့အပူဒီအပူဆိုရင်အင်္ဂလိပ်လို heat လို့ခေါ်တယ်ပေါ့เนาะ
heat လို့ခေါ်ရဲဆိုရင်ခေါ်တစ်ခုဖြစ်လာရင်အဲ့ဒီခေါ်ကိုတိုင်းနေကျွန်တော်တို့ unit တစ်ခုရှိရပါတယ်ဥပမာပြောရင်ကျွန်တော်ဗမိုင်းမှာဆိုရင်ကျွန်တော်တို့ဟိုပေါ့ကျွန်တော်ဈေးထဲမှာကစွန်းရွက်သွားဝယ်တယ်ကစွန်းရွက်သွားဝယ်ဆိုရင်ကစွန်းရွက်လို့ပြောရတယ်နဲ့ကစွန်းရွက်ကိုရေတွက်တယ်အရေအတွက် unit တစ်ခုရှိရတယ်စီးနဲ့လားပိတ်တာလားစသဖြင့်ပေါ့နော်ကြက်သားဆိုလဲကြက်သားဆိုရင်ကျွန်တော်ပိတ်တာနဲ့ဝယ်မလားဘာနဲ့ဝယ်မလဲပေါ့စသဖြင့်ပေါ့နော်ကျွန်တော်တို့ဒီဟာနဲ့ပတ်သက်တဲ့တတ်မှတ်ချက်တစ်ခုရှိရဖနက်ဆိုလဲ100 200ပေါ့သူ့ကိုတိုင်းတာတဲ့အတိုင်းတာကိုတတ်မှတ်တဲ့ unit ကိုရှိရအဲ့တော့ကျွန်တော်တို့အပူကိုလည်းတိုင်းတာတဲ့ unit ရှိပါတယ်တိုင်းတာတဲ့ unit ကပေါင်းဆိုအင်္ဂလိပ်တွေကပေါင်းဆိုရင် BTU လို့ခေါ်တဲ့ British Thermal Unit နဲ့တိုင်းပါတယ်နောက်ပြီးတော့နိုင်ငံတကာမှာကြတော့ကျွန်တော်တို့ watt နဲ့တိုင်းပါတယ်ဥရောပနိုင်ငံတွေမှာကြတော့ပေါင်းဆိုရင် calorie နဲ့တိုင်းပါတယ်ဒါကတနိုင်ငံနဲ့နိုင်ငံအပူတွေကိုတိုင်းတာတဲ့ unit မတူတာပါမတူပေမဲ့ကျွန်တော်တို့အတူတူပါဆိုလိုချင်တာဗျာကျွန်တော်နိုင်ငံမှာပတ်စံဆိုလို့ရှိရင်ကျပ်နဲ့တိုင်းတယ်အမေရိကန်မှာဆိုရင်ဒေါ်လာနဲ့တိုင်းတယ်မလေးရှားမှာဆိုရင် ringgit နဲ့တိုင်းဒါမျိုးပါအဲ့တော့တိုင်းတာမတူလို့ခေါ်မတူတာပဲရှိရမတူလားဆိုတူပါတယ်ကျွန်တော်တို့အမေရိကန်ဒေါ်လာဆိုလို့ရှိရင်ကျွန်တော်ပတ်စံ1000ခုလက်ရှိဈေးနဲ့ဆိုရင်1400လောက်ပေးရမယ်ပေါ့နော်1400လောက်ပေးရမယ်ဟုတ်ပြီနော်ဒါပဲဟုတ်ပြီနော်အဲ့တော့ဟိုမလေးရှား ringgit နဲ့ဆိုရင်ကျွန်တော်ဘယ်လောက်လဲကျွန်တော်တို့ 3.8 ringgit လောက်ကျွန်တော်ပေးရမယ်ဟုတ်ပြီနော်ဆိုလိုချင်တာကဒီပမာဏအားလုံးဟာကဏ္ဍအရာကွဲပြားသွားပြီမယ်တန်ဖိုးအတူတူပဲပစ္စည်းတစ်ခုသွားဝင်ရင်ဒါအတူတူပဲရကြမှာဟုတ်ပြီနော်အဲ့တော့နိုင်ငံတစ်ခုအရာသတ်မှတ်ချက်အရာကျွန်တော်ဆိုလိုချင်တာကကျွန်တော်လူတစ်ယောက်ရဲ့ရက်ကိုကျွန်တော်နိုင်ငံမှာပေနဲ့ခေါ်တယ်ဒါပေမဲ့နိုင်ငံတကာမှာကျွန်တော်တို့မီတာနဲ့ခေါ်တယ်ဘယ်လိုပဲဖြစ်ဖြစ်မီတာနဲ့တိုင်းပေနဲ့တိုင်းလူတစ်ယောက်ရဲ့ရက်ကပိုရှည်လာတာမျိုးမရှိဘူးပိုတူလာမျိုးလည်းမရှိဘူးဘာပဲခေါ်အောင်ဆိုသူ့နိုင်ငံနဲ့သူ့ရက်နဲ့သူ့ဆန်နဲ့တိုင်းတာတဲ့ unit တွေကိုသတ်မှတ်ထားတဲ့အချက်ပဲကျွန်တော်တို့ကွာတယ်လို့မှတ်ထားရပါအဲ့တော့ကျွန်တော်တို့ဒီမှာဒီအမေရိကန်နဲ့ချိန်တယ်လို့ပဲ 1 BTU ပါ1 BTU per hour ဟာကျွန်တော် watt နဲ့ဆိုရင် 0.293 watt ရှိပါတယ်1 BTU per hour ဟာ kilocalorie per hour နဲ့ဆိုရင်ဒီ252 calorie per hour ရှိပါတယ်အဲ့တော့ဒါနောက်ပိုင်းကျွန်တော်တို့ဆက်ပြီးရှင်းပြပေးပါမယ်ဟုတ်ပြီနော်အဲ့တော့ဒီမှာကျွန်တော်တို့ဟုတ်ပြီ BTU ဘယ်လိုသတ်မှတ်လဲ1 BTU နော်အပူကိုတိုးလာတယ်ဒါမှရေရှိတယ်ရေကကျွန်တော်အပူချိန်ပထမဘယ်လောက်လဲ68 degree Fahrenheit ရှိတယ်သူ့ရဲ့လေးချိန်ဘယ်နှပေါင်ရှိလဲဆိုရင်1ပေါင်ရှိတယ်ဟုတ်နော်ရေ1ပေါင်ရှိတယ်အဲ့ရေ1ပေါင်ကိုကျွန်တော်တို့မီးပေးလိုက်တဲ့အခါဒီမီးရဲ့အပူတွေကဘယ်ထည့်အောင်ဆိုရင်ရေထဲကိုရောက်သွားမယ်ရောက်သွားတဲ့အခါဒီရေကဘာဖြစ်လို့ဆိုရင်အပူချိန်တိုးလာမယ်တိုးလာတဲ့အခါဘယ်လောက်ဖြစ်သွားလဲဆိုရင်ကျွန်တော်တို့69 degree Fahrenheit ဖြစ်သွားမယ်ငကို68ရှိရာနေ69ဖြစ်သွားတယ်ရေ1ပေါင်ဒါဆိုရင်ကျွန်တော်တို့ရေ1ပေါင်ကိုတဲ့1 degree Fahrenheit တိုးအောင်ပေးတာ68ကနေ69ဆိုတော့ကျွန်တော်တို့ပေါင်း1 degree Fahrenheit တိုးအောင်ပေးတာအဲ့တော့ရေ1ပေါင်ကို1 degree Fahrenheit တိုးအောင်ပေးနိုင်ရင်တဲ့အဲ့ထဲဝင်လာတဲ့အပူ1 BTU လို့သတ်မှတ်တယ်အဲ့တော့ကျွန်တော်တို့ဆိုတော့အမှဒီမှာရေ2ပေါင်ဖြစ်ခဲ့မယ်ဆိုရင်ဒီကောင်2ပေါင်ဖြစ်ခဲ့မယ်ဆိုရင်1 degree Fahrenheit တိုးအောင်ပေးရင်ဒီကောင်ဘယ်လောက်ဆိုရင်ဒီထက်မှတိုးလာတဲ့အပူက2 BTU ဖြစ်မှာပေါ့ဟုတ်ပြီနော်ဟုတ်ပြီနော်တကယ်လို့ကျွန်တော်တို့ကဒီကရေ2ပေါင်ပဲရေ2ပေါင်ဒါမှမဟုတ် sorry ရေ1ပေါင်ပဲเนาะဒါကရေ1ပေါင်ပဲရေ1ပေါင်ကိုကျွန်တော်69မဟုတ်ဘဲနဲ့80ဖြစ်သွားမယ်အဲ့တော့အပူပေးလိုက်တဲ့အခါရေက68 degree Fahrenheit ကနေ80 degree Fahrenheit ထိတိုးလာတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က2 degree Fahrenheit တိုးလာတယ်ပေါ့ရေရရှိတာ1ပေါင်ဖြစ်တဲ့အတွက်ကျွန်တော်တို့ပေါင်းဆိုရင်ဒီရေထဲမှာတိုးလာတဲ့အပူကဘယ်လောက်ဆိုရင်2 BTU 2 BTU ဖြစ်မှာပေါ့ဟုတ်ပြီနော်။ဘာလို့ရေအပူချိန်တိုးအဲ့တော့တိုးလာတဲ့ BTU ကဘာလဲမအောင်ဆိုရင်ရေရဲ့အလေးချိန် weight နဲ့တိုးလာတဲ့အပူချိန်ရဲ့ delta T လို့ခေါ်တဲ့တိုးလာတဲ့အပူချိန်နဲ့မြောက်လိုက်တာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရတယ်အဲ့ဆိုလို့ကျွန်တော်ဒီရေဟာကျွန်တော်တို့3ပေါင်ဖြစ်ပြီးတော့အပူချိန်ဟာကျွန်တော်တို့68ကနေပြီးတော့ဆိုတော့ဗျာကျွန်တော်တို့ဟို82ဖြစ်သွားတယ်ပေါ့အပူချိန်တိုးလာတယ်အပူပေးလိုက်တဲ့ခါတိုးလာတဲ့ခါကျတိုးလာတဲ့ပူကဘယ်လောက်ဆိုရင်4ရှိသွားတယ်အဲ့တော့ဒီနေရာမှာ4ပေါ့အဲ့တော့ရေအလေးချိန်ဘယ်လောက်ဖြစ်သွားအောင်ဆိုရင်3ပေါင်ဆိုရင်ကျွန်တော်တို့ဒီ68ကနေ82 degree Fahrenheit ဖြစ်အောင်ကျွန်တော်တို့ပေးလိုက်တဲ့အတွက်တိုးလာတဲ့ BTU ကဘယ်လောက်ရှိမှာဆိုရင်12 BTU ဖြစ်မှာပေါ့12 BTU ကကယ်လိုရီဘယ်လောက်နဲ့လဲဆိုတာသိကြရင်ဒါနဲ့မြှောက်လိုက်ရင်ရတယ်250နဲ့မြှောက်လိုက်ရင်ကယ်လိုရီဘယ်လောက်ဆိုတာတိုးလာတာကျွန်တော်တို့တွေ့ရပါလိမ့်မယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ BTU ကိုဘယ်လိုသတ်မှတ်လဲဆိုတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့တချို့ဟာတွေကအဲ့လိုမျိုးတိုးလာတဲ့အပူကိုအပူပါကန်ယူလို့မရတော့တက်ရိုက်တိုင်းတာလို့မရတဲ့အတွက်ကျွန်တော်တို့ကသွယ်ဝိုက်ပြီးတော့ဒါမျိုးနဲ့ကျွန်တော်တိုင်းတာပေးတာအဲ့တော့ BTU ဆိုတာကိုသိရင်ကျန်တဲ့ဟာတွေရဲ့ဒီ unit conversion ကိုကျွန်တော်လိုက်ကြည့်လိုက်တာနဲ့ကျွန်တော်ပေါင်းဆိုရင်သိလို့ရပါပြီဟုတ်ပြီနော် watt ဆိုတာသူ့ရဲ့ original unit မဟုတ်ပါဘူး joule per second original unit ဟုတ်ပြီနော်အဲ့တော့အဲ့ရနေပြီးကျွန်တော်တို့ဖလှယ်ထားတာဟာပါအဲ့အတွက်ဒီမှာper hour လေးကျွန်တော်တို့မပါသေးရပါဟုတ်ပြီနော် watt မှာကျွန်တော် hour per hour မပါပါဘူးအဲ့ဒါလေးကနောက်ပိုင်းကျွန်တော် section ပြပါဟုတ်ပြီနော်အဲ့တော့နောက် slide တစ်ခုလောက်ကျွန်တော်ကြည့်အောင်နော်ဟောဒါကတော့ကျွန်တော်တို့စောစောကပြောတဲ့ဒီတစ်ခုနဲ့တစ်ခုဆက်တဲ့ဟာပေါ့နော်အဲ့တော့ဒီမှာဆိုရင်1 BTU ကဒါဒီလောက်ကီလိုဂျိုးနဲ့ညီပါတယ် BTU နဲ့တကယ်တက်ရဲ့အပူ unit မှာတက်ရဲ့ဆက်တာကီလိုဂျိုးပါဟုတ်ပြီနော် watt မဟုတ်ပါဘူး
အဲ့တော့ BTU per hour မှဆက်ဆက်တာ1နဲ့ဆက်ဆက်တာဟုတ်ပြီနော်ဒါ kilojoule ဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာကြည့်လို့ရပါတယ်အဲ့တော့1 watt က3.4 BTU per hour နဲ့ကျွန်တော်ညီညရပါတယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ဆက်ဆက်မှုလေးကိုကျွန်တော်တို့ရှင်းပြတာဟုတ်ပြီနော်နောက်တစ်ခုဒီဘက်မှာကြည့်မယ်ဆိုရင်1 watt က1 joule per ကျွန်တော် second နဲ့ညီပါတယ် BTU နဲ့ဆိုရင်3.413 BTU per hour နဲ့ညီပါတယ်အဲကြောင့် aircon တွေကိုကျွန်တော်အော်ရိုးဒီမှာကြည့်မယ်ဆိုရင်ဘယ်လောက် BTU per hour ဒီဆက်ကအပူထုတ်နိုင်လဲဆိုရင်အဲ့ဆက်ကထုတ်နိုင်တဲ့အပူပမာဏလေးကိုတွေ့ရပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒီမှာဆိုရင်ဒီ1 BTU per hour 0.293ပေါ့เนาะကျွန်တော်တို့1နဲ့ညီပါတယ်ဟုတ်ပြီနော်ဒါကကျွန်တော်တို့ပေါင်းဆိုရင်ဟိုအပူဟိုတိုင်းတာတဲ့ unit ကျွန်တော်ဘယ်လိုဆက်ဆက်လဲဆိုအောင်ကျွန်တော်ပြင်ရှင်းပြတာဟုတ်ပြီနော်အဲ့တော့ကျွန်တော်နိုင်ငံတကာမှာတိုင်းတာတဲ့ unit ကဒါမျိုးရှိပါတယ်ကျွန်တော်နိုင်ငံမှာတိုင်းတာတဲ့ unit ကတော့ဒီနှမျိုးပဲအဓိကတိုင်းပါတယ် BTU per hour နဲ့ BTU နဲ့နဲ့1နဲ့ပေါ့ဒီနှစ်ခုပေါ့နော်ဒီနှစ်ခုကျွန်တော်တို့အဓိကဒီ unit နှမျိုးပဲ aircon တွေမှာကျွန်တော်တို့အများဆုံးတွေ့ရပါတယ်ဟုတ်ပြီနော်အဲ့ဒီတော့ပြောရရင်ကျွန်တော်တို့သိပ္ပံပညာမှာအပူလို့ခေါ်တဲ့ core တစ်ခုရှိလာရင်သူ့အတိုင်းကြတယ်ပါလို့ဆိုရင် unit ရှိဟုတ်ပြီ unit ရှိပါတယ် အဲ့တော့တနိုင်ငံနဲ့နိုင်ငံတိုင်းတာတဲ့ unit တွေမတူပါဘူးဆိုလိုချင်တာကျွန်တော်အလေးချိန်လို့ပြောလို့ရှိရင်အလေးချိန်တိုင်းတာတဲ့ unit တွေလည်းတနိုင်ငံနဲ့နိုင်ငံမတူပါဘူးကျွန်တော်နိုင်ငံဆိုလို့ရှိရင်ပိတ်တာနဲ့တိုင်းတယ်နိုင်ငံခြားမှာဆိုရင်ဒီလိုနဲ့တိုင်းတယ်ခန်းနဲ့တိုင်းတယ်ပေါင်းနဲ့တိုင်းတယ်စသဖြင့်တော့တနိုင်ငံနဲ့ဝယ်တော့အဲ့တော့ကျွန်တော်တို့ကတပိတ်တာဝယ်လာရင်တော့အဲ့မှာသွားတိုင်းမယ်ဒါသုံးသက်သမားရပူလေးလာတာမရှိဘူးကဏ္ဍအဖြစ်တော့သူတို့ရဲ့အပေါ်ကပူကြီးလာတာပေါ့နော်ဒါလည်းကျွန်တော်တို့ဟွာအဲ့တော့ပြပညာမှာမှတ်မယ်ဆိုရင်ပထမဆုံးအပေါ်ကြည့်လိုက်ရင်သူ့တိုင်းတာတဲ့ unit ရှိကိုရှိဟုတ်ပြီနော်အဲ့လိုပဲအခုကျွန်တော်တို့ဒီမှာမရှိလာလို့ဆိုရင် temperature လို့ခေါ်တဲ့ကျွန်တော်တို့အပူချိန်နဲ့ကျွန်တော်တို့အပူနဲ့အပူချိန်ကြောင်းပြောတာဖြစ်တဲ့အတွက်ဒါအပူကြောင်းမှာကျွန်တော်တိုင်းတာတဲ့ unit တွေရပြီကျွန်တော်တို့အချိန်မှာရောတိုင်းတာတဲ့ unit တွေရှိတာကျွန်တော်ဆက်ကြည့်အောင်မယ်နောက် slide ခုလုံးကျွန်တော်တို့ဒီကောင်တွေကိုဆက်ဟုတ်ပြီ okay အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့စောစောအကိုကျွန်တော်ဆက်ပြောရင်ဒါအပူပေါ့နော်အပူကိုကျွန်တော်တို့ဒီနော်အပူကိုကျွန်တော်တို့ဆက်ပြောပါမယ်ကျွန်တော်တို့အပူမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအပူပေးတယ်ရောက်ထုတစ်ခုကိုအပူပေးတယ်အပူပေးတဲ့ခါကျွန်တော်တို့ကောင်းဆိုရင်အပူရင်းတစ်ဖြည်းဖြည်းတက်လာတယ်တက်လာပြီးရင်အဲ့ဒီရောက်ထုဟာကျွန်တော်တို့ဥမာရေပေါ့ဒီမှာရေရှိရဆိုရေဆိုရင်တစ်ဖြည်းဖြည်းနဲ့ကျွန်တော်တို့ကောင်းဆိုရင်ဆူလာတဲ့အမှတ်ရှိပါတယ်ဟုတ်ပြီနော်အဲ့တော့ဒီမှာအောက်ကနေပူပေးတဲ့ခါပူပေးတဲ့ source များများရှိရင်ဒီကောင်များဆူလာတော့ရှိပါတယ်အဲ့တော့ကျွန်တော်တို့ရေကိုပထမဆုံးအနေနဲ့ကျွန်တော်စပြောရရင်ရေပထမဆုံးအနေနဲ့ရေကနေကျွန်တော်ဘာရှိအောင်ဆိုပထမဆုံးအနေနဲ့ရေခဲပေါ့ရေခဲဒီကမှာရေခဲပေါ့ရေခဲရင်ဖာရိုင်နဲ့ဆိုရင်32ဒီဂရီဖာရိုင်ရှိပါတယ်စင်တီဂရိတ်နဲ့ဆိုရင်0ဒီဂရီစင်တီဂရိတ်ရှိပါတယ်ဟုတ်နော်အဲ့တော့ရေခဲကိုကျွန်တော်တို့အပူပေးလိုက်တယ်ဒါဆိုတော့ပထမဆုံးရေခဲတုံးဖြစ်မှာပေါ့ဒါရေခဲတုံးထားလိုက်ပါတော့နော်ဒီကောင်ပူချိန်ခဏမေးထားပြီးတော့ဒါရေခဲတုံးကြီးပေါ့ဒါရေခဲတုံးကြီးကပူချိန်ဘယ်လောက်ရှိအောင်ဆိုရင်0ဒီဂရီစင်တီဂရိတ်ရှိပါတယ်အောက်ကနေဒီမီးနဲ့အပူပေးလိုက်မယ်ဆိုလို့ရှိရင်ဒီကောင်ပထမဆုံးဒီရေခဲတုံးအပူပေးပေါင်းပါစီးကနေဘာပြောင်းအောင်ဆိုရင်ဒီအဝါနေပြီးတော့ကျွန်တော်တို့ပေါင်းဆိုရင်အပူပေးရင်းနဲ့ရေခဲကနေပါဆိုတော့ရေဖြစ်သွားမှာဒီကောင်အဲ့ရေကိုတိုင်းကြည့်မယ်ဆိုလို့ရှိရင်0ဒီဂရီစင်တီဂရိတ်ပဲရှိမှာရေခဲတုံးကလုံးဝရေခဲစားလေးတွေမကြမ်းအကြီးပြောသွားတဲ့အထိအောက်ကနေအပူပေးတယ်ဆိုရင်အဲ့ရေခဲတုံးကိုကန်ကြည့်ပါအပူမတိုးလာပါဘူးအပူလာမှာမဟုတ်ပါဘူးဘာဖြစ်လာလဲဆိုရင်ရေခဲတုံးပေါ်ကနေရေတောက်သွားပြီးတော့ပေါင်းဆိုရင်ပထမဆုံးနဲ့0ဒီဂရီစင်တီဂရိတ်ရှိတဲ့ရေတနည်းအားဖြင့်ပြောရင်တော့ဒီထဲကိုကျွန်တော်တို့အပူပေးလိုက်တာ၄ဒီဂရီဟုတ်ပါတော့သူကရေခဲတုံးကနေရေခဲတုံးသွားတယ်ဟုတ်အဲ့တော့ဘာပြောင်းအတွက်လူတဲ့အပူကိုဒီရေခဲတုံးကစုပ်လိုက်တယ်အဲ့ဒီအပူကိုစုပ်လိုက်တဲ့အပူကိုလေတင်ဟီလို့ဟုတ်ပြီနော်ဒီတင်ဟီကစုပ်တဲ့ချိန်မှာလည်းတက်နိုင်ပါတယ်ပြီးရဲ့ချိန်မှာလည်းတက်နိုင်ပါတယ်နော်သူများကိုပြီးတဲ့အခါမှာလည်းလေတင်ဖြစ်နိုင်လို့ကိုကစုပ်လိုက်တဲ့အခါမှာလည်းဒီကောင်ကဆိုရင်အခဲဘဝကနေကျွန်တော်တို့ဗာလဲဆိုရင်အကြီးဘဝကိုပြောင်းဖို့အတွက်ကျွန်တော်တို့ကအပူတွေကိုစုပ်လိုက်တာအဲ့ဒါဆိုရင်ဒါအင်္ဂလိပ်လို့ဆိုရင် leading heat or fusion or ice ဆိုခေါ်တယ်เนาะတနည်းအားဖြင့်ပြောရအောင်ရေခဲဒုံးကနေအကြီးဖြစ်အောင်စုပ်ယူလိုက်တဲ့အပူပေါ့အဲ့တော့ဒီမှာဆိုရင်ပထမဆုံး0ဒီဂရီစင်တီဂရိတ်ကနေကျွန်တော်ဒီမှာဒီနေရာလေးမှာရေခဲဖြစ်သွားပြီเนาะရေခဲဖြစ်သွားပြီဆိုရင်သူ့ original ဆိုတော့ရေခဲတစ်ပေါင်က BTU ဆိုတော့ကျွန်တော်တို့ကရေခဲတစ်ပေါင်ကပုံ original သူလောင်ထားရေခဲတစ်ပေါင်ကတဲ့16ဒီဂရီ16 BTU ရှိပြီဆိုပါစို့တဲ့เนาะ16 BTU ရှိတယ်ဟုတ်ပြီเนาะ
16 BTU ရှိတယ်ဆိုပါတော့ဟုတ်ပြီနော်16 BTU ရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ရေခဲကနေပြီးတော့လေးတင်းဟီကိုစုပ်လိုက်တဲ့ခါအဲ့ရေခဲတစ်ပေါင်ဟာရေဖြစ်ဖို့အတွက်ဘယ်လောက်ပူဆော့ရလဲဆိုရင်ကျွန်တော်တို့သိပ္ပံပညာတိုင်းတာထားချက်ရဘယ်လောက်144 BTU ဆော့ပါ original ရှိတာသူရေခဲတုံးမှာဘယ်လောက်ရှိတယ်ဆိုရင်16 BTU ဟုတ်ပြီနော်ရေခဲတုံးမှာရှိတာ16 BTU ပဲရှိသူလောက်ထားတယ်အဲ့သူကအဲ့ရေခဲတုံးကနေပြီးဒီမီဒီယာကနေအပူတွေစုပ်လိုက်တဲ့ခါဘယ်လောက်စုပ်လိုက်လဲဆိုရင်144 BTU စုပ်လိုက်တယ်စုပ်လိုက်တဲ့အချိန်ကျရင်ရေခဲတုံးဘဝနေတဲ့လုံးဝရေဖြစ်သွားတယ် original ကဘယ်လောက်ရှိလို့ဆို16အဲ့ဆိုရင်ဒီထဲမှာကျွန်တော်ဘယ်လောက်ဖြစ်သွားမလဲဆိုရင်160 BTU ဖြစ်သွားတယ်အဲ့တော့ကျွန်တော်ဒီမှာသိစေချင်တာပါလဲဆိုရင်ကျွန်တော်တို့ဒီရေခဲတုံးတစ်တုံးနဲ့ရေခဲတုံးတစ်တုံးနဲ့ကျွန်တော်တို့ရေခဲတုံးတစ်တုံးနဲ့ရေခဲတုံးတစ်တုံးနဲ့ကျွန်တော်တို့ရေနဲ့ရှင်မယ်ဆိုလို့ရှိရင်ရေဟာရေခဲတုံးထက်ပိုပြီးတော့အပူစွမ်းအင်ကိုပိုပြီးတော့စုပ်ယူထားတယ်ဆိုတာကိုသိနိုင်ပါတနည်းအားဖြင့်အပူစွမ်းအင်ပိုများတယ်ဆိုတာကိုသိနိုင်ပါဟုတ်ပြီနော်အဲ့ရေကနေပြီးတော့ကျွန်တော်တို့အပူစုပ်လိုက်တဲ့အခါကျရင်ကျွန်တော်တို့အပူစုပ်တဲ့အခါကျရင်တဖြည်းဖြည်းနဲ့ဘာဖြစ်လဲဆိုအပူချိန်တက်လာအဲ့တော့32ကနေတဖြည်းဖြည်းတက်လာဒီကြားထဲမှာဆိုတော့ကျွန်တော်တို့ကတက်လာဒီထိပေါ့ဘယ်ထိတက်လာဆို212ဒီဂရီစင်တီဂရိတ်ဒီထိနော်ဒီထိတက်လာတဲ့အချိန်ထိကိုပေါင်းဆိုရင်32ကနေ212ဒီဂရီဂျာထဲမှာအပူချိန်ဘယ်လောက်ချမှာဆိုရင်180ဒီဂရီဖာရင်ဟိုက်ချမယ်ဒီထိတက်လာတဲ့အပူကြီးကြောင့်ပေါင်းဆိုရင် sensible heat လို့ခေါ်အဲ့ဒါကြောင့်ဒီမှာကျွန်တော် sensible heat ဟုတ်ပြီနော်အဲ့တော့ရေခဲတုံးကနေတဲ့အပူချိန်212ဒီဂရီဖာရင်ဟိုက်ဖြစ်ဖို့အတွက်0ကနေနော်ရေခဲ0ဒီဂရီစင်တီဂရိတ်ကနေအဲ့ရေက212ဒီဂရီတနည်းအားဖြင့်ဖာရင်ဟိုက်ဆိုရင်32ပေါ့32ကနေပြီးတော့ကျွန်တော်တို့212ထိရောက်ဖို့ဆိုရင်တဲ့သူစော့ရမယ့်အပူပမာဏဘယ်လောက်ရှိပါလဲဆိုရင်ကျွန်တော်တို့ကစုစုပေါင်းအပူပမာဏ180 BTU စော့ပါတယ်ဟုတ်ပြီနော်180ဆိုတော့ရေခဲတုံးဘဝမှာ16ရေခဲတုံးကနေပူဆိုလို့ရေဖြစ်သွားတယ်0ဒီဂရီစင်တီဂရိတ်ရေဖြစ်သွားတယ်အဲ့ဒီကို32ဒီဂရီဖာရင်ဟိုက်ရေဖြစ်သွားတယ်အဲ့ဒီကိုဘယ်လောက်လဲဆိုရင်သူစုပ်လိုက်တဲ့ပူပမာဏက144ဆိုတော့စုစုပေါင်း160ဖြစ်သွားပြီ160ကနေဒီအပူချိန်32ဒီဂရီဖာရင်ဟိုက်ကနေ212ဒီဂရီဖာရင်ဟိုက်ထိရောက်ဖို့အတွက်စုပ်ယူလိုက်တဲ့ပူမာဏဘယ်လောက်ဖြစ်လို့ဆိုရင်180ဆိုတော့စုစုပေါင်းသူဘယ်လောက်ဖြစ်သွားပြီလဲဆိုရင်ကျွန်တော်တို့ဒီထိရောက်တဲ့အချိန်မှာเนาะကျွန်တော်တို့ဒီနေရာထိပေါ့เนาะကျွန်တော်ဒီနေရာထိရောက်တဲ့အချိန်မှာစုစုပေါင်းစုပ်ယူလိုက်က340ပေါ့ဒီထိဆိုရင်ဘယ်လောက်ဖြစ်ရင်340ဖြစ်သွားဒီနေရာထိတော့เนาะဒီထိစုပ်ယူလိုက်တဲ့အခါမှာ340ဖြစ်သွားပြီအဲ့တော့ကျွန်တော်တို့အပူချိန်0ဒီဂရီစင်တီဂရိတ်တနည်းအားဖြင့်ဖာရင်ဟိုက်32ဒီဂရီဖာရင်ဟိုက်ကနေ212ဒီဂရီဖာရင်ဟိုက်ထိရှိတဲ့ရေရဲ့အပူချိန်ကဘယ်လောက်ဖြစ်သွားဆိုရင်စုစုပေါင်းအပူပမာဏဟာ340 BTU ဖြစ်သွားတယ်အဲဒါကြောင့်ဆိုလိုချင်တာကရေကအပူချိန်မြင့်လာလေအပူစွမ်းအင်ပမာဏများလာလေပဲတူလောင်ထားတဲ့ပုံဟုတ်ပြီအဲ့တော့340ဒီဖာရင်ဟိုက်ဆိုတော့ကျွန်တော်အပူရေကစူးစပဲရှိသေးတာနော်အပူချိန်အဖြစ်တော့212ဒီဂရီဖာရင်ဟိုက်နော်သူစုပ်ယူထားတဲ့အပူပမာဏပေါင်းဆိုရင်340ဒါရေလေးချိန်တစ်ပေါင်းမှာကျွန်တော်တို့အခြေခံပြီးပြောတာပေါ့အဲ့တော့အဲ့ရနေပြီးတော့ကျွန်တော်တို့အပူပမာဏကိုတဲ့ဘယ်လောက်ထပ်ဆုပ်မလဲဆိုရင်980ထပ်ဆုပ်လိုက်980ထပ်ဆုပ်လိုက်ရင်စုစုပေါင်းအပူပမာဏကဘယ်လောက်ဖြစ်သွားဆိုရင်1310ဖြစ်သွားတယ်1310ဖြစ်သွားပြီဆိုရင်တဲ့အဲ့ဒီရေဟာဘာဖြစ်သွားပြီဆိုလုံးဝရေဘဝကနေရောဘာဖြစ်လို့ရေငွေ့တွေဖြစ်သွားပြီဟုတ်ပြီနော်ရေငွေ့တွေဖြစ်သွားပြီဒါပေမဲ့အပူချိန်အားဖြင့်တော့ဘယ်လောက်ပဲဆိုရင်212ဒီဂရီဖာရင်ဟိုက်ပဲရှိမယ်ဟုတ်ပြီနော်200နဲ့ဘယ်လောက်လဲ12ဒီဂရီဖာရင်ဟိုက်ပဲရှိတယ်အပူချိန်ကတော့ပြောင်းလာဆိုတော့မပြောင်းတော့ဘူးတဲ့စူတဲ့အချိန်မှာရှိနေတဲ့အပူချိန်တိုင်းပဲဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ကြောင့်အဲ့ရေဘဝကနေ212ဒီဂရီဖာရင်ဟိုက်ရှိတဲ့ရေဘဝကနေ212ဒီဂရီဖာရင်ဟိုက်ရှိတဲ့ရေငွေ့ဘဝကိုပြောင်းဖို့အတွက်စုပ်ယူလိုက်တဲ့ပူကြတော့ပါဆိုရင်leading heat လို့ခေါ်တယ်အဲ့ဒီ leading heat ပမာဏဘယ်လောက်ရှိအောင်ဆိုရင်980 BTU ရှိပါတယ်အဲ့ကြောင့်ကျွန်တော်တို့ရေဟာ32ဒီဂရီဖာရင်ဟိုက်တနည်းအားဖြင့်0ဒီဂရီစင်တီဂရိတ်ရှိတဲ့ဘဝကနေပြီးတော့ကျွန်တော်တို့212ဒီဂရီဖာရင်ဟိုက်ရှိတဲ့ရေငွေ့ဘဝထိရောက်ဖို့အတွက်စုစုပေါင်းစုပ်ယူရမယ့်အပူပမာဏဟာဘယ်လောက်လဲဆိုရင်ကျွန်တော်တို့စုစုပေါင်းတူလောင်လိုက်တဲ့အပူပမာဏဟာ1310 BTU ရှိပါတယ်ဒါရေတပေါင်ပေါ်ကိုအခြေခံပြီးတွက်တာပါဒါလေးကိုကျွန်တော်တို့သိချမှတ်ထားဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကနောက်ပိုင်းမှာကျွန်တော်တို့ရေခဲတွေပါကြီးကျွန်တော်တို့တကယ်အစစ်မြင့်လေ့လာတဲ့ခါကျရင်ရေခဲတွေပါကြီးတွက်တဲ့ခါကျရင်သူ့ရဲ့ရေရဲ့ပေါင်ပေါ်မူတည်ပြီးတော့အပူဘယ်လောက်ထည့်ပြီးရင်ရေခဲရနေရေဖြစ်မယ်ရေငွေ့ဖြစ်မယ်ဒါမှမဟုတ်ရင်ရေငွေ့တွေကနေတနည်းအားဖြင့်ဒီအပူတွေကိုပြန်ပြီးကျွန်တော်နှုတ်ပေးလိုက်မယ်ဆိုရင်ဘာပြန်ဖြစ်သွားမလဲဆိုရင်အဲ့ကောင်ရေခဲတုံးပြန်ဖြစ်သွားမယ်ဟုတ်ပြီနော်ရေငွေ့တစ်ပေါင်နဲ့ကနေအပူပမာဏကျွန်တော်စုစုပေါင်းသူစုပ်ယူခဲ့တဲ့ပမာဏကျွန်တော်980ရဲ180ရဲ160ရဲ144ရဲပေါ့နော်ဒီနေ့အဖြစ်ပြောရင်တော့ဒီ1310တွေကနေပြီးတော့ကျွန်တော်တို့16ကို original 16ကိုပြန်ထုတ်လိုက်ပေါ့နော်1200နဲ့ကျွန်တော်တို့90နဲ့4ပေါ့1294ကိုကျွန်တော်တို့
ပြန်ဆုပ်လိုက်မယ်ဆိုလို့ရှိရင်ရင်ငွေ့ဘဝကနေဗာပြန်ဖြစ်သွားမှာဆိုရင်ရေခဲတုံးဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ရင်ငွေ့တွေကိုကျွန်တော်စုပြီးတော့တပေါင်းရအောင်ချိန်ပြီးအဲ့ရာကိုရေခဲသစ်တာတွေသွားထည့်မယ်ဆိုရင်ကျွန်တော်တို့အပူပမာဏရေခဲသစ်တာနဲ့1294 BTU ဆုပ်လိုက်တာနဲ့အဲ့ရင်ငွေ့တွေအကုန်လုံးဗာဖြစ်သွားမှာဆိုရင်ရေပြန်ဖြစ်သွားမယ်လို့ဆိုလိုချင်တာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့အရာဝတ္ထုတစ်ခုကဘဝ3ခုမှာကျွန်တော်တို့ပေါင်းဆိုရင်ရင်ငွေ့ဘဝဟာအပူစွမ်းအင်ပမာဏကိုအများဆုံးစုပ်ယူထားတဲ့ပမာဏနော်ရေရပါလဲဆိုရင်ဒုတိယအများဆုံးစုပ်ယူထားတယ်ရေခဲကအနိမ့်ဆုံးစုပ်ယူထားတယ်အဲ့တော့ရေငွေ့ဖြစ်လေအငွေ့ဖြစ်လေအရာဝတ္ထုတွေရပါအောင်ဆိုရင်အပူစွမ်းအင်ပမာဏတူလောင်ထားတဲ့ပမာဏပိုများလေဒါပေမဲ့တစ်ခုတော့ရှိတယ်အလေးချိန်တော့တူရမှာပေါ့နော်အလေးချိန်ချင်းတူတယ်ဆိုလို့ရှိရင်အငွေ့ဘဝနဲ့အရီဘဝနဲ့ရှိနေတဲ့အရာဝတ္ထုတစ်ခုရဲ့တေဇောဓာတ်တနည်းအားဖြင့်အပူစွမ်းအင်ကိုစုပ်ယူထားတဲ့ပမာဏကမတူပါဘူးဒါလေးကိုကျွန်တော်တို့ကသိစေချင်တာဟုတ်ပြီနော်ဒါကတော့ကျွန်တော်တို့ရေကိုအခြေခံပြီးတော့အပူတွေဘယ်လိုရှိတယ်ဆိုတာကိုကျွန်တော်ရှင်းပြနေတာဖြစ်ပါတယ်ဟုတ်ပြီနော်နောက်ထပ် slide တစ်ခုကျွန်တော်တို့ကြည့်ကြည့်အောင်ဒါတော့အပူချိန်ပေါ့အပူချိန်တော့စောစောတီးပြပါပြီကျွန်တော်တို့ပေါင်းဆိုရင်ဒါတိုင်းတာတာပေါ့ရေရဲ့အပူစွမ်းအင်တွေတိုးလာတယ်ရော့လာတယ်ဒါကိုကျွန်တော်တို့ပေါင်းဆိုရင်တိုက်ရိုက်မသိနိုင်တဲ့ခါကျတော့ပေါင်းဆိုရင်ဘာနဲ့ပဲကြည့်လို့ရအောင်ဆိုကျွန်တော်တို့ကဒီအပူချိန်တိုင်းတာတဲ့ပစ္စည်းနဲ့ပဲကျွန်တော်တို့ကသိလို့ရတယ်ပေါ့နော်ကြည့်လို့ရတဲ့ခါကျကျွန်တော်တို့ကဒါကိုကျွန်တော်တို့ကြည့်တာဟုတ်ပြီနော်ဒါကိုကျွန်တော်ကြည့်လို့ရပါတယ်โอเคအဲ့တော့ကျွန်တော်တို့ကဒီမှာကြည့်မယ်ဆိုရင်โอเคဒီမှာကျွန်တော်တို့အပူချိန်ကိုဘာနဲ့တိုင်းလဲဆိုရင်တာမိုမီတာနဲ့ပဲကျွန်တော်တို့တိုင်းတယ်ပေါ့ဟုတ်ပြီနော်အပူချိန်တိုင်းတာတဲ့ unit ကကျွန်တော်နိုင်ငံတကာမှာအဓိကတိုင်းတာဒီဂရီစင်တီဂရိတ်ရယ်ဒီဂရီဖာရန်ဟိုက်ရယ်တိုင်းဟုတ်ပြီနော်အများဆုံးလူအများစုတိုင်းတာပေါ့တကယ်တော့သူတိုင်းတာတဲ့ unit ကအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့အဓိကပတ်ဝန်းကျင်မှာတိုင်းတဲ့ unit ကဒီနှစ်ခုပဲအဓိကတိုင်းတယ်ပေါ့နော်တစ်ဖက်ကကြတော့ပေါင်းဆိုရင် centigrade တစ်ဖက်က Fahrenheit ဒါတော့ thermometer တစ်ခုထဲမှာပဲအခေါ်တွေမတူတဲ့အတွက်တစ်ဖက်နဲ့တစ်ဖက်တော့ပေနဲ့လက်မှာခွဲပြီးတိုင်းလို့မျိုးတိုင်းနေတဲ့သဘောပါပဲအဓိကတော့ပေါင်းဆိုရင်ဒီရေနိုးတဲ့သွားနှိပ်လိုက်လို့ရှိရင်မြင့်မဲ့ဗရာရဲ့အမြင့်ကဆိုတော့အတူတူပဲဟုတ်ပြီနော်အတူတူပဲလာမှာဟုတ်ပြီနော်အဲ့တော့ temperature ဆိုတာဘာလဲဆိုရင်အပူစွမ်းအင်တွေတိုးလာတာရော့လာတာဆိုတာငကိုရှိနေတဲ့အခြေအနေတစ်ခုကနေတိုင်းတာလာတဲ့ပူချင်းအေးချင်းအနေအမြင့်အတိုင်းတာတွေကိုကျွန်တော်တို့သတ်မှတ်ပြီးစကေးတစ်ခုမှာခေါ်တဲ့ဒီနိုင်ရှင်ဖော်ပြချက်ပါဟုတ်ပြီနော်โอเคနောက်တစ်ခုကြည့်အဲ့တော့ဒီတာမိုမီတာသတ်မှတ်တဲ့ခါကျကျွန်တော်ဘယ်လိုတတ်မှတ်ဆိုရင်အရာဝတ္ထုတစ်ခုတွေမှာအပူစွမ်းအင်ကစောစောပြောလို့ရင်ငွေ့ရဲ့ရေရဲ့ကျွန်တော်တို့မတူဘူးပေါ့နော်မတူသလိုရေခဲတုံးရမတူသလိုရေခဲတုံးကအပူစွမ်းအင်အနေဆုံးတဖြည်းဖြည်းနဲ့ရေခဲတုံးအောက်ကိုကျွန်တော်တို့ခဲသွားပြီဆိုလို့ရှိရင်ရေခဲတုံးကနောက်ဆုံးကြပါဖြစ်သွားလဲဆိုရင်အပူစွမ်းအင်ကကျွန်တော်တို့မရှိသလောက်နေပါသွားတဲ့အခြေအနေရှိတယ်ပေါ့နော်မရှိသလောက်နေပါသွားတဲ့အခြေအနေရှိတယ်အဲ့ချိန်ကဆိုတော့0 degree centigrade ကဒါရေခဲတုံးဆို0 degree centigrade ပေါ့ဟုတ်ပြီနော်စူနေတဲ့ရေဆိုရင်100 degree centigrade ဟုတ်တယ် Fahrenheit နဲ့ပြောမှဆိုရင်ရေခဲတုံးက32 degree Fahrenheit စူနေတဲ့ရေက Fahrenheit နဲ့ပြောမှဆိုရင်212 degree Fahrenheit ဟုတ်ပြီနော်အဲ့လိုပဲကျွန်တော်တို့တဖြည်းဖြည်းနဲ့ဒီရေခဲတုံးကတဖြည်းဖြည်းနဲ့ခဲသွားရင်အောက်ကိုဆင်းသွားတယ်ဘယ်လောက်ထိဆင်းသွားဆိုတော့ -283 degree centigrade ရောက်သွားမယ်ဆိုတော့နော် -283 degree centigrade ရောက်ဒါဆိုရင်တော့ဘောင်းဆိုရင်ဒီအပူစွမ်းအင်ဟာတဲ့ထဲထဲမှာရှိတဲ့ molecule တွေလှုပ်ရှားမှုကရက်သွားတဲ့အခြေအနေပေါ့နော်အဲ့ဒါကိုတာမယ်0တာမယ် vibration လို့ခေါ်တယ်အဲ့ဒီအမှတ်နော်အဲ့ဒီအမှတ်ကိုကြာကျွန်တော်ဘောင်းဆိုရင်ဒါKelvin လို့ခေါ်တဲ့သိပ္ပံပညာမှာတိုင်းတဲ့ unit ကအဲ့ကောင်ကြတော့ပါဆိုအဲ့ဒီအမှတ်ကိုမှကျွန်တော်ဘာလို့ခေါ်လဲစီဒီအမှတ်ကိုမှ0လို့သူသတ်မှတ်တယ်သူကကြတော့သူ့ရဲ့တိုင်းတာတဲ့0 Kelvin လို့သတ်မှတ်တယ်အဲ့တော့0 Kelvin ကနေတဖြည်းဖြည်းအပေါ်တက်လာပြီး283ပေါ့283ဒီကောင်ဆိုရင်283 Kelvin ပေါ့283 Kelvin ဟောဘောင်းဆိုအဲ့ဒါသူ့ရဲ့စကေးအစိတ်ကျဲဟာ centigrade နဲ့အတူတူပဲဖြစ်တဲ့အတွက်283 Kelvin ဆိုလို့ရှိရင် centigrade နဲ့ဆိုရင်0နဲ့ညီတယ် Fahrenheit နဲ့ဆိုရင်32နဲ့ညီတယ်ဟုတ်ပြီနော်ဒါရေခဲမှတ်ပေါ့အဲကြောင့်ရေခဲမှတ်ကနေအောက်ကို centigrade နဲ့ပြောဆိုရင် -273 degree centigrade ပေါ့ Kelvin scale နဲ့ပြောရင်တော့0 Kelvin အောက်ကိုတဖြည်းဖြည်းနဲ့ဆင်းသွား0ကနေစရတာပေါ့နော်အဲ့တော့ရေစုမှတ်ဒီဆိုရင်ဒီကောင် centigrade ကဘယ်လောက်ရှိအောင်ဆိုရင်အစိတ်ပေါင်း100ရှိတယ်အဲကြောင့်ဒီကောင်ပါဆိုရင်100 degree centigrade လို့ငကိုမှခေါ်တယ်ခုကျတော့100 degree celsius လို့ခေါ်တယ်လို့ခေါ်လို့ရပါတယ်အဲဒီကောင်ကျ Kelvin ကျလည်းအဲ့လိုပဲစကေးအစိတ်ကျဲကအတူတူပဲ centigrade နဲ့အဲ့ဒီတော့ပေါင်းဆိုရင်100 degree centigrade ခါ Kelvin က283ကို100ထပ်ပေါင်းရင်383ပေါ့ Kelvin အတူတူပဲအဲ့တော့ကျွန်တော်တို့ကဒီ7တန်းထိကျောင်းတက်ခဲ့ဦးတယ်ဆိုသိတယ်ကျွန်တော်တို့ centigrade scale ကို Kelvin ပြောင်းနေတယ်ဆိုရင်ဘယ်လောက်ပြောင်းပြအောင်ဆိုရင်283ကျွန်တော်ပေါင်းပြရတယ်အဲ့ဒါဘယ်ကစတိုင်းလာလဲဆိုရင်အရာဝတ္ထုတစ်ခုကအပူစွမ်းရင်လုံးဝမရှိဘူးလို့ဆိုနိုင်တဲ့ point တစ်ခုရှိတယ်ဒီဆိုတဲ့လုံးဝမရှိတော့တဲ့အခြေအနေပေါ့အဲ့ဒါကိုပေါင်းဆိုရင်0 Kelvin လို့ခေါ်တယ်ဟုတ်ပြီနော်အဲ့0 Kelvin ဆိုတဲ့ point centigrade နဲ့ဆို-273 degree centigrade ဟုတ်ပြီနော် Fahrenheit scale နဲ့ဆိုရင်ကျွန်တော်ဒီမှာဆက်ပြလို့ရပါတယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်တို့ဒါ
စောစောပြောတယ် sorry နော် okay ဟုတ်ပြီနော် finite scale နဲ့ဆိုရင်ကျွန်တော်တို့ဘာလို့ဆိုရင် minus ကျွန်တော်တို့ finite scale ဆိုရင် minus ဘယ်လောက်ဖြစ်သွားမလဲဆိုရင်ကျွန်တော်တို့က460 degree Fahrenheit เนาะ460 degree Fahrenheit ပါ centigrade နဲ့ဆိုရင် minus 273 degree centigrade Kelvin နဲ့ဆိုရင်0 Kelvin ပေါ့ဒါဟာကျွန်တော်တို့လုံးဝရှိ Fahrenheit scale ဆိုတော့ minus 460 Fahrenheit ကိုကျွန်တော်တို့ကတခြားသိပ္ပံပညာရှင်တွေတစုကကြဘယ်လိုခေါ်လဲဆိုဒီကောင်0 Rankine လို့ခေါ်တယ်0နော်ဒီကနေ0 R လို့ခေါ်0 degree R လို့ခေါ်တယ်ဒီကနေပြန်တက်သွားတယ်ဒီလိုဆောင်ဆိုရင်460ဒီကိုကျတော့460 R လို့ကျွန်တော်တို့သတ်မှတ်တယ်ဟုတ်ပြီနော်ဟုတ်ပြီနော်460 R နေဒီဘက်ကိုကျွန်တော်ဆက်သွားတယ်ဆက်သွားတဲ့ခါကျရင်ဒီကောင်ဘယ်လောက်ဆိုရင်အပေါ်460 R ဘယ်မှာညီအောင်ဆိုရင်ကျွန်တော်32 degree 0 degree Fahrenheit ပေါ့နော်460နဲ့ဒီကနေအပေါ်ဆက်ပေါင်းမှာဆိုရင်32 degree Fahrenheit ဒီဆိုဘယ်လောက်ရှိအောင်ဆိုရင်490နော်492ရဲ့ကျွန်တော်တို့ဒီပုံမှာကြမှာ100နဲ့80အဲ့ဆိုရင်ကျွန်တော်တို့ online ပြီဆိုရင်6နဲ့ခွန်ဟုတ်ပြီနော်600နဲ့90နဲ့ထိုင်ဒါရေစုမှတ်ဟုတ်ပြီနော်ကျွန်တော်တို့ဒီလိုလေးနဲ့ကျွန်တော်တို့ကသွားပါတယ် Fahrenheit scale ဆိုလို့ရှိရင်ဟုတ်ပြီနော်အဲ့တော့ဒီကျွန်တော်တို့ပေါင်းဆိုရင် -270 degree centigrade ကို0 Kelvin လို့သတ်မှတ်တယ်ဒီကနေတက်လာပြီးတော့0 degree centigrade ရောက်တဲ့ခါကျတော့ပေါင်းဆိုရင်သူနဲ့ပြောင်းပြန်ဖြစ်သွားတဲ့အတွက်283 Kelvin ဖြစ်သွားတယ်100 degree centigrade က383 Kelvin နဲ့ညီတယ်ဟုတ်ပြီနော်အဲ့တော့ Rankine မှာကျတော့0 degree Fahrenheit -460 degree Fahrenheit ကို0လို့သတ်မှတ်တယ်ဒီကောင်နဲ့ညီတဲ့ point ဒီ၄ခုညီတဲ့ point ဒါကိုတော့0 Rankine လို့သတ်မှတ်တယ်0 degree Fahrenheit ကျတော့460 Rankine ဖြစ်သွားပြီဒီဘက်ကိုပေါ်တက်ရင်ဒီရေခဲမှတ်ကိုရောက်တဲ့ခါကျတော့492 Rankine ဖြစ်သွားပြီဟုတ်ပြီနော်အပေါ်ကျတော့ဒီ32ကနေအပေါ်ကျတော့အစိပ်ပေါင်းဘယ်လောက်ရှိအောင်ဆိုရင်180ရှိတယ်ဟုတ်ပြီနော်အဲ့တော့ရေခဲမှတ်32 degree Fahrenheit ကနေအပေါ်ကို Fahrenheit scale က180ရှိတယ်အဲ့အတွက်ကျွန်တော်တို့ရေစုမှတ်ကဘယ်လောက်ဖြစ်သွားအောင်ဆိုရင်ရေစုမှတ်ထိဆိုရင်212ပေါင်းဆိုရင်180နဲ့32နဲ့ပေါင်းထားတာ212 degree Fahrenheit ဖြစ်သွားအဲ့အတွက်ပေါင်းဆိုရင်0 degree centigrade ရဲ့အပေါ်မှာကျတော့ centigrade scale ကဘယ်လောက်ရှိအောင်ဆိုရင်အစိပ်100ရှိတယ်ဒီကောင်ကကျတော့ဘယ်လောက်ဆိုရင်180ရှိတယ်အဲ့တော့ကျွန်တော်တို့က centigrade scale ကို Fahrenheit scale ပြောင်းပြီဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်အောင်ဆိုရင်ဒီကောင်1.8 ဆကွာလည်းဖြစ်တဲ့အတွက်ကျွန်တော်တို့ကဆိုတော့10 degree centigrade ကို Fahrenheit ပြောင်းနေတယ်ဆိုရင်ဒီကောင်ကဘယ်လောက်မြောက်အောင်ဆိုရင်1.8နဲ့မြောက်တယ်မြောက်ပြီးလို့ရှိရင်ကျွန်တော်တို့ဘာလုပ်ဆိုရင်32နဲ့ပြန်ပေါင်းလိုက်တယ်ပေါ့32နဲ့ပြန်ပေါင်းလိုက်တယ်အဲ့တော့ကျွန်တော်တို့ဒါဆိုရင် Fahrenheit ရတယ်ပေါ့ဒါဆိုရင်ပေါင်းလိုက်ရင်18ပေါ့18ရဲ့32နဲ့ပေါင်းတော့50ပေါ့အဲဒါကြောင့်ကျွန်တော်တို့10 degree centigrade ကကျွန်တော်တို့ Fahrenheit နဲ့ဆိုလို့ရှိရင်50 degree Fahrenheit နဲ့ညီတာကိုတွေ့လိမ့်မယ်ဟုတ်ပြီနော်ကျွန်တော်မှကြည့်လို့ရပါတယ်ဟုတ်ပြီနော်ဆိုတော့10 degree centigrade က50 degree Fahrenheit နဲ့ညီတယ်တွေ့တယ်ဟုတ်ပြီနော်အဓိပ္ပာယ်ပါလို့ဆိုရင်ဒီဘက်မှာကျွန်တော်တို့32နဲ့ညီတယ်နော်ဒီဘက်မှာအစိပ်ပေါင်းဘယ်လောက်ရှိတုံးဆိုရင်100ရှိမယ်ဆိုတော့ဒီမှာ100ရှိမယ်ဒီကနေ0 degree ဆင်းရတယ်ဆိုရင်ဟုတ်နော်ဒီကောင်100ရှိတယ်အစိပ်ဒီထီကိုရေစုမှတ်ထီကို100ရှိတယ်အစိပ်အဲ့ချိန်မှာဒီကောင်ကပေါင်းဆိုရင်စုစုပေါင်းဒီကနေဆိုရင်180ရှိတယ်ဘာလို့ဆိုတော့0လို့မယူဘဲနဲ့ဒီဘက်ကို32လို့ဆိုတာဖြစ်တယ်အဲ့တော့ဒီကောင်180ဖြစ်တဲ့ချိန်မှာဒီကောင်က100ဖြစ်တယ်ဟုတ်နော်အဲ့ဒီကောင်က10ဖြစ်တဲ့ချိန်မှာဆိုရင်ဒီကောင်ကဘယ်လောက်ဆိုရင်18ဖြစ်မှာပေါ့အဲကြောင့်18နဲ့32ပေါင်းရင်ဒီကောင်50 degree Fahrenheit ဖြစ်ပြီးတော့ဒီကောင်ကတော့ပေါင်းဆိုရင်10နဲ့3နဲ့ပေါင်းတော့10 degree centigrade အဲကြောင့်10 degree centigrade က50 degree Fahrenheit နဲ့ညီနေတာပေါ့ဟုတ်ပြီနော်ဟုတ်ကဲ့နော်အဲ့လိုပဲကျွန်တော်တို့100 degree centigrade က100 degree centigrade ဖြစ်တဲ့အတွက်ဒီကောင်ကို180ပေါင်းတယ်ပြီးရင်32ပြန်ပေါင်းလိုက်တော့212ဟုတ်ပြီနော်အဲ့တော့သူ့ကိုရှာချင်တဲ့ပုံစံနည်းဆိုတော့ဒါလေးနဲ့ရှာလဲရပါတယ်ဟုတ်ပြီနော်အဲ့တော့ centigrade scale ကို Fahrenheit ပြောင်းကျင်တော့ကျွန်တော်ပေါင်းဆိုရင် centigrade ကို 1.8 နဲ့မြောက်ပြီးရင်32ပေါင်းဒါဆိုလဲကျွန်တော် Fahrenheit scale ရအောင်အဲ့ centigrade ကို Fahrenheit ဒါ Fahrenheit လိုချင်တာပေါ့နော် Fahrenheit ကို centigrade လိုချင်တော့ Fahrenheit scale ကနေဒီကောင်နဲ့ပြောင်းပြန်32ကိုပြန်နှုတ်လိုက်နှုတ်ပြီးတော့ 1.8 နဲ့ပြန်စားလိုက်ဒါဆိုရင်တော့ Fahrenheit scale ပြန်ရတယ်ဒါတော့ centigrade နဲ့ Fahrenheit နဲ့ပြောင်းလဲဟုတ်နော်အဲ့တော့အခုချိန်ကတကယ်တိုင်းတာက၄မျိုးပေါ့ကျွန်တော်တိုင်းတာရှိတယ်ဒါပေမဲ့ထဲထဲဝင်တိုင်းတာတော့သိပ္ပံပညာတွေက Kelvin နဲ့တိုင်းတယ်ကျွန်တော်လုပ်ငန်းကောင်မှာတော့ Celsius scale နဲ့ Fahrenheit scale နဲ့ကျွန်တော်နိုင်ငံမှာတော့ Celsius scale လည်းသုံးပါတယ် Fahrenheit scale လည်းသုံးပါတယ် Celsius scale ကို centigrade scale လို့ခေါ်ပါတယ်ဘာလို့လဲဆိုတော့10စိတ်ပေါ်မှာအခြေခံထားတဲ့အတွက်ဟုတ်ပြီနော်ဒါတော့ကျွန်တော်အပူချိန်နဲ့ပတ်သက်တာဟုတ်ပြီနော်အဲ့တော့ဒါဆိုတော့အခုလောက်ဆိုတော့ကျွန်တော်တို့ရှင်းလောက်ပါတယ်ဟုတ်ပြီနော်အဲ့အတွက်0 degree centigrade ကကျွန်တော်0 Kelvin နဲ့ညီတယ်0 Rankine နဲ့ညီတယ်ဟုတ်ပြီနော်အဲ့တော့ရေခဲမှတ်က273 Kelvin နဲ့ညီတယ်နော်
sin rate က0 Kelvin က -273 degree sin rate နဲ့ညီတယ်ရေခဲမှတ်0 degree sin rate ကကြောင်းပြန်ဖြစ်သွားတဲ့အတွက်ကျွန်တော်တို့ပေါင်းဆိုရင်273 Kelvin နဲ့ညီတယ်ဟုတ်ပြီနော်အဲ့တော့ run ခိုင်းရကြတော့ကျွန်တော်တို့492နဲ့ညီတယ်အပေါ်ရောက်သွားရင်ကျွန်တော်တို့600နဲ့82ဖြစ်သွားဟုတ်ပြီနော်โอเคနော်ဒါတော့ကျွန်တော်တို့အပူချိန်နဲ့ပတ်သက်တာလေးပေါ့โอเคအဲ့တော့ဒီမှာဒါနောက်ထပ်အကြမ်းမြင်လဲကျွန်တော်တို့ဒါလေးကိုကြည့်လို့ရပါသေးဟုတ်ပြီနော်ဒီမှာကြည့်မယ်ဆိုရင်ကျွန်တော်တို့ centigrade Fahrenheit Kelvin Rankine Raymond ဆိုတာရှိပါတယ်ဒါတော့ကျွန်တော်တို့ဒီမှာသိမသုံးပါဘူးလားနော်ဟုတ်ပြီနော်အဲ့တော့အဓိကတော့ကျွန်တော်တို့သုံးတာဒီနှစ်ခုပဲအဓိကကျွန်တော်တို့သုံးပါတယ်ဒီနှစ်ခုပဲအဓိကနော်ဒီနှစ်ခုကတော့အဓိကသုံးတယ်ဒီနည်းနည်းအစစ်မြင်လိုက်ဒါသုံးမယ်သုံးခုပေါ့အဓိကသုံးတာနော်အဲ့တော့ရေခဲမှတ်က freezing point of water က0 degree Celsius rate Fahrenheit နဲ့ဆိုရင်32 Kelvin နဲ့ဆိုရင်273ကအတိအကျမဟုတ်ပါဘူး273.15 Kelvin ပေါ့ဒါ absolute 0လို့ခေါ်တဲ့အရာတစ်ခုမှာအပူလုံးဝမရှိတဲ့အခြေအနေက centigrade နဲ့ဆိုရင် -273.15 Fahrenheit နဲ့ဆိုရင်459.6ကွန်460လို့ကျွန်တော်တို့အလွယ်တကူမှတ်တယ်ဟုတ်ပြီနော်အဲ့တော့ Kelvin နဲ့ဆိုရင်0 Kelvin ပေါ့ဟုတ်ပြီနော်ရေစုမှတ်ကပေါင်းဆိုရင်100 degree centigrade Fahrenheit နဲ့ဆိုရင်212 Kelvin နဲ့ဆိုရင်383.15လူတွေရဲ့ temperature ကြတော့အခုကိုဗစ်ဖြစ်နေတယ်ကျွန်တော်တိုင်းတာတွေ့ပါလိမ့်မယ်လူတွေရဲ့ temperature 39 degree centigrade average ရှိပါတယ် Fahrenheit နဲ့ဆိုရင်98.6 degree Fahrenheit ရှိပါတယ်ဟုတ်ပြီနော်သူ Kelvin နဲ့ဆိုရင်310.15 Kelvin ရှိပါတယ်အခန်းရဲ့ temperature ကတော့များသောအားဖြင့် standard ကဒါ21ရှိတယ် Fahrenheit နဲ့ဆိုရင်80ပေါ့အကြမ်းပြောရင်ဟုတ်ပြီနော်ဒါဆိုကျွန်တော်တို့အခန်း standard temperature လေးဟုတ်ပြီနော်အခုဆက်ကြည့်ရင်ဟုတ်ပြီအခုကျတော့ဘာအောင်ဆိုရင်ကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကနေ့ကတော့ကျွန်တော်တို့သင်ခန်းစာကနည်းနည်းလေးရှင်းတဲ့အတွက်ဒီကနေ့ပြောတဲ့သင်ခန်းစာတော့ကျွန်တော်ဘာအောင်ဆိုရင်အပူနဲ့ပတ်သက်တဲ့အပူချိန်နဲ့ပတ်သက်တဲ့ဟာပေါ့နော်ကျွန်တော်တို့ပြောသွားတာဖြစ်ပါတယ်အဲ့တော့အပူနဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်ကျွန်တော်ဘာပြောလဲဆိုရင်ကျွန်တော်တို့အပူဟာကျွန်တော်အရာဝတ္ထုတွေကြားမှာကျွန်တော်တို့အပူချိန်ကိုဟာချက်ရှိလာတဲ့အခါကျွန်တော်တို့သုံးနဲ့ကျွန်တော်တို့အပူချိန်ကိုဟာချက်ရှိလာတဲ့အခါကူးပြောင်းတဲ့စွမ်းရည်တစ်မျိုးပါအပူဆိုတာဟုတ်ပြီနော်အဲ့တော့အပူစွမ်းရည်ဟာကျွန်တော်တို့အရာဝတ္ထုတစ်ခုမှာကျွန်တော်အပူချိန်ကွာတယ်ဒီကောင်ပိုပူတယ်ဒီကောင်ပိုရဲဆိုရင်ဒါသူ့ထက်ကိုအပူကူးပြောင်းတယ်စွမ်းရည်ကူးပြောင်းသွားတယ်ဒါမျိုးကိုကျွန်တော်တို့အပူစွမ်းရည်လို့ကျွန်တော်ခေါ်ပါတယ်ဟုတ်ပြီနော်ဟုတ်ပြီနော်အပူမှာကျွန်တော်တိုင်းတာတဲ့ unit တွေရှိပါတယ်ဒီကနေ့ပြောတဲ့အထက်မှာကျွန်တော်ဘောင်းဆို BTU ရှိတယ် calorie ရှိတယ် watt ရှိတယ်ဒီမှာအများဆုံးတွေ့ရမှာတော့ BTU နဲ့ watt နဲ့ပါဟုတ်ပြီနော်ဒီနှစ်ခုကိုကျွန်တော်တွေ့ရပါလိမ့်မယ်ဟုတ်ပြီနော်အပူချိန်မှာဆိုလို့ရှိရင်ကျွန်တော်တို့တိုင်းတာတဲ့ unit ဘယ်နှခုရှိလဲဆိုရင်3ခုရှိပါတယ်အဲ့တော့ရှိတာတော့4ခုကျွန်တော်တကယ်လက်တွေ့သုံးမှာ centigrade ရယ် Fahrenheit ရယ် Kelvin ရယ်ပေါ့နော်ဒီ3ခုကျွန်တော်အဓိကတိုင်းပါမယ်အဲ့တော့ရေခဲမှတ်က0 degree centigrade ရေစုမှတ်ကနော်100 degree centigrade နော်ရေခဲမှတ်က Fahrenheit နဲ့ဆို32ရေစုမှတ်က212နော် Kelvin နဲ့ဆိုရင်0 Kelvin ကရေခဲမှတ်ရေစုမှတ်က383 Kelvin ဟုတ်ပြီနော်โอเคအခုကြာကျွန်တော်တို့ပေါင်းဆိုရင် leading heat နဲ့ကျွန်တော်တို့ sensible heat ပေါ့ဟုတ်ပြီနော် leading heat နဲ့ sensible heat နဲ့transfer of heat ပေါ့နော်ဒါတွေကိုကျွန်တော်နံပါတ်ဖန်ကြရင်ဆက်ပြီးအကျယ်ဆက်ပြီးရှင်းပြပေးပါမယ်။ဒီနေ့တော့ကျွန်တော်တို့ဒီသင်ခန်းစာကနည်းနည်းလေးပိုရှည်သွားတဲ့အတွက်ဒီလောက်ပဲကျွန်တော်တို့ရန်နာပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။